သံဃာတော်မြေမထောင်းမှာ52ခုမြို့ဘောဇာတရေထောင်းလို့ကမစုံကြီးဖြစ်တန်တူနာစုဆောင်မြို့ဝိင္ကုံတိုင်းဗရမမြို့ရဲ့အာသာမီနံမင်္ဂလာပြုဟာအသိဉာဏ်ဓမ္မယောအသိဝေဆင်းခြင်းကပြုလို့အပ်သည်မင်္ဂလာပြုဟာအသိဉာဏ်ရှေတုသုံးသက်ဆောင်ဖြစ်မြောက်၏အထူးတရားပေါ်၌ဟောကြားအပ်သောမေတ္တာနှလုံးအစဉ်သုံးတရားဝိဒနာတော်ဒီကနေ့ညဓမ္မသရေခန္ဓာကိုရှေဘုရားတိရှင်တော်မြတ်ဘုရား၏မဟာကရုဏာကောင်အာယုံပြုပါတိပြုပါဆိုအပ်သောဝန္ဒနာပနာမအာတိတဘာသာဝေယုစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောဂဗံကောတိဒီတိယတမေယံကာလံကရောတောတိယုတ်ကရာမိခေရံကတောလောကဝိတာယနာသောနမောမဟာကရုဏိကတတ္တာယောနာသောဝိနည်းများစွာသတ္တဝါဤချမ်းသာစီပါလောလတောင်းတဘုံပေါင်းပါသဖြင့်နာထာမိယာကျေရှင်တော်မြတ်ဘုရားသည်ကမ္ဘာကတိဟိကြီးဘေကဝါအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံဒီကတိုင်းတာဖော်ပြခြင်းမှာမစွမ်းနိုင်ပါသောကာလလေးအတိချင်းသိနေမှာရှိကြတော့ကာလပလုံးလောကဝိတယတတလောကဤအကျိုးစီးပွားအလုံးမှာအတိတဝေရာလေးဥစ္စာတဲ့ချိလိုက်ဤကမိတ္တကိမာသမိတာနေတ္ထာသတိစုံငင်းဤဟုကျတိချဝေ50အစုအမူခဲရတော်မူလို့ကရောတော်ဘုရားကြီးယန္တိတံကျုပ်ကိုအတုတော်ဘုရားကြီးဖြစ်၍ခေရန်လှချင်းကြံလုံးအတဆုံးမဲ့နှလုံးစေဝံပုရောဟိတ်ပင်မင်းရဲ့လို့ကတော်ဘာကံတိုင်းတန်များစွာရောက်တော်မူခရရှာလိမ့်မည်မဟာကရုဏိကတ္တသတ္တဝါများယဝေသားကဲ့သို့သနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတပ္ပနာတဘဝိနည်းများစွာသတ္တဝါဤချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသဖြင့်နာထမိညာထူရှင်တော်မြတ်ဘုရားအားနမောယတိကြောင့်ကြောင့်မဟုတ်ရောဤသရောယောကျူးရှိခိုးခြင်းသည်အထုဘဝေတုစေစေမတိဖြစ်ပါစေတည်းဟာမိတ္တံအလုံးစုံသောဒီနေ့မထောင်ပုံပုံနဲ့စံတင်ရောက်ရှိလာတဲ့ကမ္ဘာနှစ်ခုကာလအခါကြောင့်မှာဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေကကကစုပမတုတ်တံဆိုတာရှိအဲဒီကကစုပမတုတ်တံနောက်ပိုင်းကိုယူပြီးတော့နေဥက္ကရာဓမ္မလက်ဆောင်အနေနဲ့ဘုန်းကြီးတို့ကမိတ္တနှလုံးအစဉ်သုံးဆိုတဲ့တရားကိုပေါ်ပြမှုဖြစ်ပါတယ်ဒီကနေ့နေဥက္ကရာကနေစပြီးတော့မြတ်ဆုံးဘုရားနဲ့တစ်နှစ်လုံးခေါင်းကြီးကနေရှေ့ဆက်ပြီးတော့လူရင်းလူရဲတက်ရှိသမယကာလပတ်လုံးမိတ္တံလည်းအစဉ်သုံးပါးကြမယ်ဆိုလို့ရှိရင်မိမိရောမိမိရဲ့ပတ်ဝန်းကျင်ရောအားလုံးမှာငြိမ်းချမ်းစွာနဲ့နေထိုင်ကြရမှာဖြစ်တယ်ဒီကနေ့ဖြစ်ချင်းမှာအားလုံးကိုလေ့လာပြီးတော့ကြည့်လို့ရှိရင်မိတ္တတရား၄ပါး၆ခန်းလာတာကိုတွေးရှိရမှာဖြစ်ပါအလုံးစုံကြည့်လိုက်တဲ့ဆိုရင်မေတ္တာတရားတွေညောပါလာပြီးအတွက်ကြောင့်မေတ္တာဓာတ်တွေနည်းလာပြီးအတွက်ကြောင့်
ဒီဘက်ကနေချင်းကဘာကြီးကိုမိလာတာလည်းဒီချက်လည်းပါကောင်းပါနဲ့ပါဖို့ကိုရှိအနောင်အိမ်ယောဇတ်ဆိုတာတော့ပြမကိုကြည့်ပြီးတော့ပြောတယ်ဒီကိစ္စတော့တတ္တဝါတွေရဲ့နှလုံးသားထဲမှာမြတ်တာအငိမ့်တတ်တွေနေပါလာလို့လူရဲ့ခန္ဓာကိုယ်ကထွက်တဲ့အရာတွေကအပူတွေကြီးပဲဖြစ်လာပူလောင်တဲ့စိတ်ကထုံထုံလိုက်တဲ့အရာတွေကပူလောင်လာပြီးပဲဖြစ်လာလို့မေတ္တာတည်းတည်းဒီခံချောက်လာကြတယ်။ဒါကြောင့်မို့မေတ္တာနှလုံးအစဉ်သုံးနိုင်မယ်ဆိုလို့ရှိရင်ဖြင့်ဒီနေ့တို့ပဝန်းချင်းနဲ့ကမ္ဘာလောကကြီးတစ်ခုလုံးမှာဉာဏ်ဉာဏ်တရားမျိုးရရှိနိုင်တယ်ဆိုဒီကမ္ဘာလုံးမငြိမ်းချမ်းနိုင်တော့မှလူကြီးရဲ့စိတ်နှလုံးကြီးငြိမ်းချမ်းမှုရာအတွက်ကတော့မေတ္တာနှလုံးသုံးအောင်ဖြစ်ထိုသောတာမာလည်းလဲဆောင်ပြားကဒီနေ့ပဲလို့ချင်းချင်းရှားရှားဟောကြားတာဖြစ်တယ်လူလောကမှာတဦးနဲ့တူမေတ္တာပြည့်စင်ရာဆိုတဲ့နေရာဘယ်အရာအများဆုံးလဲကျုံးနေတူဆက်ဆံတဲ့အခါမှာအပြောဆုံးနဲ့ဆက်ဆံရတယ်အပြည့်ဘုံနဲ့ဆက်ဆံရအများကြီးဝစီကံနဲ့ဆက်ဆံရအများဒီနေ့ဒီလိုပြောရဆိုရတဲ့အခါမှာသူပြောဆိုမှုကိုချစ်တယ်ပြီးတော့မေတ္တာတရားမှုချစ်ကြတယ်လို့မေတ္တာခံချောင်းမှုလည်းဖြစ်ပေါ်လာစေတတ်တယ်ဒါကြောင့်တော့နေ့ဥက္ကလာမှာအလုံးစုံတို့ရဲ့ပြိတ္တလည်းဝဇိကံနဲ့ပတ်သက်ပြီးတော့ဘုရားမြတ်စွာဘုရားပြတဲ့အတိုင်းမိမိကိုယ်ရဲ့ကျင့်သုံးဖို့အရေးကြီးတယ်အပြောဆုံးနဲ့ပတ်သက်ပြီးတော့ဒီကနေ့ဘယ်လိုတန်ဋိဌာန်ချမလဲတဲ့ဥက္ကမဘုရားမြတ်စွာကဟောထားတဲ့အထက်မှာလောကလူတွေကစကားပြောတဲ့အခါမှာပြောတဲ့နဲ့အချိန်ကမပြောတဲ့နဲ့အချိန်ကသိပြီးရမစင်သာဘူးမပြောတဲ့နဲ့အချိန်ရင်ပြောတာပဲမပြောတဲ့နဲ့အချိန်ပြောမိလို့ရှိရင်ယတနာတက်ဒါကတော့လောကလူတွေအလုံးကြီးနေမပြောတဲ့နဲ့အချိန်ပြောလိုက်ရင်ယတနာတက်ဒီကနေ့သာသမိတောင်ကမပြောတဲ့အချိန်ဆိုတော့လူကြားလူချင်းမပြောမဲ့အချိန်ပြောလို့ရှိရင်မခံနိုင်ဖြစ်တယ်ဒါကြောင့်လို့အချိန်ဆိုတာကြည့်ရတယ်တင့်တော်တဲ့အချိန်လားမတင့်တော်တဲ့အချိန်လားပြောသင့်ပြီလားမပြောသင့်နေဘူးလားဆိုတဲ့အချိန်ကိုပြောဖို့အမှန်တရားအရေးကြီးတယ်ဒါကြောင့်လို့စကားအပြောနဲ့ပတ်သက်ပြီးဘုန်းကြီးတို့တွေဒီနေ့လက်ခံချင်းသုံးဖို့တခုကပါလို့ပြောတဲ့နဲ့အချိန်မှသာပြောမယ်မပြောတဲ့အချိန်မပြောဘူးဒီတစ်ချက်ဒီနေ့စာပြီးငါစကားပြောတော့မယ်ဆိုရင်ပြောတဲ့အချိန်မှသာပြောမယ်မပြောတဲ့အချိန်ကငါမပြောဘူးဘုရားမြတ်စွာရဲ့စကားနဲ့ပြောမယ်ဆိုလို့ရှိရင်ကာမေနဝက္ခာတိလောအပ္ပနေနကာလိနံတယောပတ္တုပြောသိတဲ့အချိန်တန်မှသာလေဝက္ခာတိပြောမယ်အပ္ပနေနအချိန်မတန်တဲ့အခါမျိုးမှာဆိုရောဝက္ခာတိမပြောဘူးဒါလေးလိုက်နာစံသုံးတရားလေးတစ်ခုနောက်တစ်ခုကဘာလို့ဆိုရင်ဘူတေနဝက္ခာတိလောအပ္ပုဒေနလူတွေကမှန်တာလည်းပြောတာပဲမမှန်တာလည်းပြောတာပဲဟုတ်တာလည်းပြောမဟုတ်တာလည်းပြောဟုတ်လည်းပြောမဟုတ်လည်းပြောအပြောနဲ့ပတ်သက်ပြီးမစင်ဘူးဒါကြောင့်မလို့ဒီကနေ့ကစပြီးတော့မဟုတ်တာကိုသာပြောမယ်မဟုတ်တာကိုပြောဘူးဥဒေနပုံမှန်တာကိုသာဝတ်ခံပြီးပြောမယ်အဘုဒေနမဟုတ်တာဆိုတာမပြောဘူးနောက်ဘက်ကမြင်မပြောဘူး
ဒါဒုတိယသနိဌာန်ချပြီးလိုက်နာချက်တော့မှာချက်နောက်တစ်ခုကဘာလဲဆိုရင်တန်နေနဝက္ခံမိလောဟုသိနာတန်နေနလူညံသိလို့ဆိုဝက္ခံမိပြောမယ်ဒုသိနာချမ်းချမ်းချမ်းသာလောဝက္ခံမိမှမပြောဘူးအေးလောကလူတွေကစကားကိုပြောတဲ့အခါမှာသိမရေးချယ်ဘူးကိုယ်စိတ်ထဲမှာရှိရင်ရှိတဲ့အတိုင်းလုပ်လိုက်စိတ်အလိုမပြဖြစ်နေတဲ့အချိန်မှာရင်ရင်ကြည်ကြည်တိမ်တိမ်ငုံငုံပြောနေမှာပြောတယ်လည်းလည်းဆိုင်ဆိုင်ကြမ်းကြမ်းထန်ထန်ပြောချင်ပြောဖြစ်လိုက်ကြတယ်စကားမှာအဲ့ဒါကြောင့်မလို့ရသော်ကလည်းကုတုကုစောင့်ကြည့်ကြပါတဲ့ငါစကားပြောလို့ရှိရင်ပင်ကိုဒုညာရင်ကျိပွေရလို့ကပြောပဲကြမ်းတမ်းရိုက်ကြတဲ့စကားကိုငါမပြောဘူးလို့ဒါကတစ်ချက်နောက်တစ်ချက်ကအန္တတာဟိတေနဝက္ခာမိနောအနတ္ထတာဟိတေနအန္တတာဟိတေနအကျိုးရှိတဲ့အရာကိုသာလည်းဝက္ခာမိပြောမယ်အနတ္ထတာဟိတေနအကျိုးမရှိတဲ့အရာကိုနောဝက္ခာမိပြောဘူးအင်းလောကမှာလူတွေကစကားပြောတဲ့အခါမှာအကျိုးရှိတာလည်းပြောတာမဟုတ်ဘူးအကျိုးမရှိတာလည်းပြောတယ်အကျိုးကြောင့်စီရင်မှုရှိတာကိုကြီးပြောတာမဟုတ်ဘူးအကျိုးကြောင့်စီရင်မှုမရှိတာကိုလည်းပြောကြတယ်မရှိမဆိုင်ပြောဒါကြောင့်လို့တချို့ကပြောတယ်မလားမင်းမဆိုင်တဲ့ဘာလို့ပြောမရှိမဆိုင်တကားနေလားမပြောနဲ့ဟုတ်အထက်ကဟိတဖြစ်ရမယ်ဒါကြောင့်လူကြီးချက်လဲတယ်ဘုရားရှင်ဆုံးဖြတ်ပြီးကိုယ့်ရဲ့လက်ကိုထိန်းသိမ်းစာရေးချင်လို့အတ္တတန်ဟိတေနအကျိုးရှိတဲ့စကားမျိုးကိုသာလဲဝက္ခာမိပြောမယ်အနတ္ထတန်ဟိတေနအကျိုးမရှိတဲ့စကားမျိုးကိုမပြောဘူးလို့နောဝက္ခာမိမပြောဘူးလို့ဒီလိုလက်ချမှာနောက်တစ်ချက်ကဘာလို့ဆိုရင်မေတ္တာစိတ်တာပါဝခံမိတော့ဒေါသနာလားလူကစကားပြောလို့ဆိုလို့ရှိရင်စိတ်ထဲမှာရှိတဲ့အတိုင်းစိတ်ကြီးနေရင်တော့ကောင်းကောင်းမောင်မောင်ပြောတယ်စိတ်မကြီးဘူးဒေါသထွက်နေရင်ကောင်းကောင်းမောင်မောင်ပြောတော့အဲ့ဒါကြောင့်လို့ရသော်ပြားကစောင့်ကြည့်ထားပါလေကိုယ့်ကိုယ်မေတ္တာစိတ်တာပါဝခံမိပြောမယ်ဆိုရင်မေတ္တာစိတ်နဲ့ပဲပြောမယ်တဲ့ဒေါသစိတ်နဲ့ငါမပြောပါဘူး။ဟောစကားပြောတဲ့အရာမှာတဝိနဲ့တဝိမေတ္တာမပြတ်ဘူးကိုယ့်ကိုယ်ကိုထိန်းသိမ်းဆောင်ရှောက်။ကိုယ်ကိုယ်တိုင်ကအရင်ဒီလိုရှင်းတော့အောင်ပြန်ပြီးပြောမယ်ဆိုရင်ပြောတဲ့အချိန်မှပြောမယ်မပြောတဲ့အချိန်မှမပြောဘူး။မနာဝတာပြောမယ်မမနာဝငါမပြောဘူးပြောရင်လည်းချင်းချင်းနာနာရင်ရင်ကြီးကြီးလို့ပြောမယ်ရိုင်းရိုင်းဆိုင်ဆိုင်နဲ့ပြောဘူးပြောတဲ့အခါမှာအကျိုးရှိတဲ့စကားလုံးကပြောမယ်အကျိုးမရှိတဲ့စကားလုံးကမပြောဘူးပြောတဲ့အခါမှာမေတ္တာစိတ်နဲ့လို့ပြောနေဒေါသနဲ့တော့မပြောအော်ဒီမြတ်စွာဘုရားရဲ့အဆုံးအမကိုကြည့်ရှေးဆရာတော်ကြီးကပြောတယ်စိတ်ဆိုးနေရင်စကားမပြောနဲ့ဆိုအဲ့ဒါပြောတယ်နော်စိတ်ဆိုးနေရင်စကားဘာဖြစ်လို့စကားကောင်းမထွက်တယ်အဲ့လိုလူမိမိကိုယ်တိုင်ကအခုလိုစကားပြောတဲ့စီကံလေးတွေကိုယ့်အကူချထားပြီးကိုယ့်အကူတတိထားပြီးတော့ဒီတိုင်းတိုင်းကကျင့်သုံးလိုက်မယ်ဆိုရင်မိမိရဲ့ဆက်ဆံတဲ့ပုဂ္ဂိုလ်ကိုပြဿနာတက်စရာအကြောင်းမရှိတော့မေတ္တာနှလုံးပြည့်စရာမရှိဘူးတဲ့မေတ္တာနှလုံးပြည့်သွားတာကိုယ့်ရဲ့အပြောဟာမပြောရတဲ့အချိန်တော့ပြောမိရင်လည်းပြဿနာဖြစ်တယ်မဟုတ်မှတော့ပြောမိရင်လည်းပြဿနာဖြစ်တယ်ဉာဏ်ဉာဏ်ဉာဏ်တော့ပြောမိရင်လည်းပြဿနာဖြစ်တယ်အကျိုးမရှိတဲ့စကားမျိုးသွားပြောနေရင်လည်းပြဿနာတက်တယ်ဒေါသနဲ့ပြောရင်လည်းပြဿနာတက်တယ်ဒါကြောင့်မို့လို့အပြောအဆိုကိုယ်ပိုင်ကစီကံချပြီးတော့ခုလိုနိုင်တာပေါ့
ဘုရားမြတ်စွာဘုရားဟောတာလက်ဆောင်ဘုရားဟောတာတဲ့တရားတွေကလက်တွေ့ကျင့်သုံးဖို့လိုက်နာဖို့ဟောတာကြီးကြီးပဲအကုန်လုံးတကယ်လက်တွေ့လိုက်နာပြီးတော့ကျင့်သုံးလိုက်တယ်ဆိုလို့ရင်လည်းကြည့်ရောက်တဲ့အကျိုးကျေးဇူးတွေသာလားဘုရားရဲ့တရားတွေလူကြီးဆက်ဆံတဲ့အခါမှာလူလောကမှာပြဿနာအပြည့်ဆုံးအပါလို့ဆိုရင်အပြောဆိုပဲဒါကြောင့်မလို့ဒီစကားများပြီးရဲ့ဆိုတာအဲ့ဒါစိတ်ထဲအပွင့်ကြီးရပြစ်တာလက်မရှိပါဘူးစကားများပြီးရပြစ်တာဒီရဒီနဲ့ဒီလူနှစ်ယောက်လားအကြည့်စားများပြန်ပြစ်ကြတယ်ဒီလောကမှာမကြည်မလန့်ဖြစ်တာဆိုရင်ဘောဖွဲရမှာဘုသူအတင်ကျော်လို့ဘုသူကဘယ်လိုပြောတာလဲဆိုတာတွေကိုအကြောင်းပြုပြီးတော့ပြဿနာတက်ကြတယ်ငါတို့မကလို့ပြောသွားတာလေဘုရားစီရင်တင်ကြရတဲ့ဟောပြဿနာလေးတက်အပြောအဆိုကပြဿနာတက်ဆုံးနေဒါကြောင့်မလို့ဒီအချက်တွေကိုမျက်စောင်ကြားအေးမြတ်ချပြီးတော့ဟောလောကဆိုတာလူကြီးဆိုတာလောကီအဆုံလူလုံးဘုရားကမဟုတ်လဲပြောဖို့လဲပြောလောကမှာရှိတဲ့လူတွေကတစ္ဆတ်ဆိုတာပြောဖို့ရနဲ့စားဖို့ရထားတာဆိုတော့ကြောချင်ရင်ကြောကြတဲ့အနေအထားရှိနှုတ်ခမ်းမှာစီကံရှိအခုဒါကြောင့်လို့မြတ်စွာဘုရားကအပြောနဲ့ပတ်သက်တဲ့စီကံချက်ကလေးတွေကိုချပေးတာနော်ပြောနဲ့ပတ်သက်တဲ့စီကံချက်အဲ့ဒီပြောနေပတ်သက်တဲ့စီကံတဏှာလေးကိုကိုယ်ကိုယ်တိုင်လိုက်နာပြီးပြောမယ်ဆိုရင်ကိုယ့်ဘက်ကပြဿနာတက်ဆက်မရှိတော့ဘူးကို့အပြောကြောင့်အခြားပုဂ္ဂိုလ်တရားမေတ္တာတရားနဲ့အကြောင်းရှိတော့အေးဒါကကိုယ်မင်းနေရတဲ့ဆိုဆိုင်ယတီတွေကနှုတ်စီကံရှိတဲ့လူတွေရှိတယ်လို့နှုတ်စီကံမရှိတဲ့လူတွေကလည်းအများကြီးတယ်ဒီနေရာပြောတဲ့ပုဂ္ဂိုလ်တွေကအများကြီးဆိုတော့ပြောချင်တာပြောတဲ့ပုဂ္ဂိုလ်ရဲ့စကားကိုနားထောင်ပြီးတော့ပြဿနာလိုက်တဲ့လူတွေမျိုးဆုံးတော့နော်အဲ့ဒါကြတော့မြတ်စွာဘုရားကမိတ္တာနှလုံးအစင်သုံးမိတ္တာနဲ့ခုခံရတယ်လို့ပြောတယ်နော်ပြောချင်တဲ့လူတွေဘာပဲပြောကြုံမြတ်စွာဘုရားဤဒီတတ္တမှာအဲ့ဒါကိုခေါ်တာဤယောဂလူတွေဆိုတာပြောခြင်းနဲ့အချိန်ပြောခြင်းလည်းပြောတာပဲမပြောခြင်းနဲ့အချိန်ပြောခြင်းလည်းပြောတာပဲဟုတ်တာမှန်တာပြောတာလည်းရှိတာပဲမဟုတ်တာပြောတာလည်းရှိတာရင်းရင်းချင်းချင်းပြောတာလည်းရှိတယ်ရင်းရင်းဆိုင်ဆိုင်ပြောတာလည်းရှိအကြောင်းကျိုးစီရောအောင်ပြောတာလည်းရှိတယ်အကြောင်းကျိုးမစီရောတာတွေကိုပြောတာလည်းရှိတယ်မေတ္တာစိတ်နဲ့ပြောတာလည်းရှိတယ်ဒေါသနဲ့ပြောတာလည်းရှိတယ်အပြောအမျိုးမျိုးကိုဘုရားရဲ့ကြုံတွေ့ကြရမှာဒီတော့ကဒီအတိုင်းဝိုင်းနေနေလို့ရှိရင်ဘုရားမြတ်စွာဘုရားတရားတွေကတော့မှမပြောတာဘူးမြတ်စွာဘုရားကလာပြောတဲ့ပုဂ္ဂိုလ်တိုင်းကယဉ်ကျေးကျေးပြောကြတာမှမဟုတ်ဘူးလည်းဆိုင်ဆိုင်ပြောတာကဉာဏ်ရှိတာပဲတန်ရုပ်ထဲမှာပါတဲ့အကောသကဘာရသောသဆိုဘုရားကဆဲတဲ့လူတော်ရှိတယ်အဲ့ဒီလိုရန်ရန်စံတန်ပြောတဲ့စကားတွေကိုအကြောင်းပြုပြီးတော့ပြဿနာတက်နေလဲဆိုလို့ရှိရင်ဘောကကြီးကပြဿနာဖြေရှင်းလို့ရမှန်းလားအကြောင်းရှိဒါကြောင့်မလို့မြတ်စွာဘုရားကဘယ်လိုစကားမျိုးနဲ့ပဲလာပြောပြောတဲ့မဟာကူလိုက်နိုင်ရမလဲဆိုရင်မြတ်စွာဘုရားအချိန်၅ချိန်ဟောထားတယ်လို့ရှိဒီတက္ကစုပမတ်ဟုတ်ကတ်ကဆာဆိုတာလွားလို့ပြောဒီခွဲတဲ့လွှာကြီးကိုပဲဒီပဲလက်ကင်ပါတယ်စစ်တုံးကြီးကြီးခွဲတဲ့လွှာကြီးကြီးကက်ကဆာဥပမာဆိုလွှာသွားတဲ့ဥပမာကြီးလွှာဥပမာနဲ့ခေါ်ထားတဲ့သုတ်တံမျိုးကက်ကဲစုပမာသုတ်တံမျိုးလို့ခေါ်တယ်အဲ့ဒီသုတ်တံရဲ့ရှေ့ဘက်ကရန်တော်တစ်ပါးကိုအကြောင်းပြုအဲ့ဒါလည်းဒီစကားကြောင့်ပြဿနာပြတာပဲ။အဲ့ဒီဘုရားရဲ့ကွယ်ကခက်ခုနာတဲ့ခုခက်ခုနာ
လူဘဝတော့မှာသဒ္ဓဝိနည်းနေခဲ့လို့သူ့ကိုမောရိယခတ်ကုဏလို့ခေါ်တယ်မှာသင်္ကန်းဝတ်လာသင်္ကန်းဝတ်လာတဲ့ခံကြတယ်သူကဘိက္ခုနီတွေနဲ့အမတန်အကြောင်းဝင်ဘိက္ခုနီတွေနဲ့အမတန်ရှင်ရည်ရင်းနေတယ်ရှင်ရည်ရင်းပြီးတော့ပြဿနာဖြစ်တယ်ပြောဆိုမှုတွေနဲ့ပတ်သက်လာရင်ပြဿနာဖြစ်တယ်သူမခံဘူးဒီကိုယ်တော်အပြစ်ကိုပြောလာကြရင်လည်းဘိက္ခုနီတွေကမခံဘူးရံတွေးကြဘိက္ခုနီတွေရဲ့အပြစ်ကိုပြောလို့ရှိရင်လည်းဒီကိုယ်တော်မခံဘူးရံတွေးပေါ့ဘုရားလက်ထက်ကဖြစ်နေပုံနော်အပြောမှာပြဿနာတက်တယ်ဆိုဒီကနေ့လည်းအပြောနဲ့ပြဿနာတက်တာအများကြီးပေါ့နော်ဒါကြောင့်လို့နှုတ်ကိုစီကံထားရမှာတော့ခုနချက်တွေနဲ့စီကံထားလိုက်ရင်ဖြစ်တော့အဲ့ဒီလိုကျင့်ကြံတာတွေတက်လာတဲ့အခါကျတော့မြတ်စွာဘုရားခေါ်ပြီးဆုံးမတယ်သူခေါ်ဆုံးမတယ်အဲ့ဒီလိုခေါ်ဆုံးမပေမဲ့ဘုရားကိုခံမပြောပေမဲ့သူ့စိတ်ထဲကပြင်းတဲ့သဘောမရှိဘူးအဲ့ဒီပြင်းတဲ့သဘောမရှိလို့မြတ်စွာဘုရားကယဟန်နေဒီတုတ်တန်နဲ့ပတ်သက်ပြီးကြားခေါ်တယ်ဒီကြားထဲမှာမြတ်စွာဘုရားကအာမိရှိသေးရောဆိုလို့ရှိရင်လောကမှာတဲ့ကိုယ်ပေါ်မှာတောင်းကျင်ကကောင်းနေလို့ကိုယ်ကကောင်းနေတာဆိုလိုတာကသူများတွေကတောင်းနေလို့ကောင်းနေတယ်သူတော့ကောင်းလို့မဖြစ်စေနဲ့ပေါ့ချင်းကကိုယ်ပေါ်ဝင်ရင်သိကောင်းတယ်လေကိုယ်ပေါ်မှာဘာမှအပြစ်မလုပ်ကြဘူးဝိသနာတိုင်းအကုန်ဖြစ်နေတဲ့အခါကျတော့ဟာဒီလိုဘောကောင်းနေတာသဘောကောင်းလိုက်တာလည်းဖြစ်တယ်ပါဝန်ကျင်ကကောင်းရင်လူကသဘောကောင်းနေကြတယ်ပါဝန်ကျင်အဆိုးကြီးကျုံတဲ့အခါကျတော့သူသဘောကောင်းမလားမကောင်းဘူးလားဆိုတာထင်ရှားလာတတ်တယ်တချို့လည်းတစ်စုံတစ်ခုရပြီးတော့ဖြေပါပေးခံနေရလို့သဘောကောင်းနေတဲ့ကူကမရှိသေးဘူးဦးစားပေးခံနေရလို့သဘောကောင်းနေတဲ့ပုံစံလည်းရှိတယ်အဲ့တော့အဲ့လိုပုံစံမျိုးကတကယ်သဘောကောင်းတာမဟုတ်ဘူးတော်တတ်တကယ်ရည်ရည်တဲ့ပုဂ္ဂိုလ်မဟုတ်ဘူးနိဝါဒဘယ်တော့မှစိတ်အဆိုးတဲ့သဘောကောင်းတဲ့ပုဂ္ဂိုလ်မဟုတ်ဘူးလေဥပတ္တန္တစိတ်အလုံးကြီးကြီးနေတဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့သူများကတာဝန်ကျင်ကကောင်းနေလို့စိတ်ဆိုးစရာမရှိလို့မဆိုးတာစိတ်ဆိုးစရာရှိရင်ဆိုးမှာပုဂ္ဂိုလ်စိတ်ကောင်းကိုစဉ်းစားကြည့်ပေါ့ငါကောင်းနေတာကနောက်ပါဝင်ကြကကောင်းနေလို့ငါကောင်းနေတာလားတကယ်ကိုပဝင်ကြကမကောင်းတဲ့အထဲမှာငါကောင်းနေနိုင်ရဲ့လားဘောစဉ်းစားလို့နော်ကိုယ်ထောင်ထောင်ကမ်းကလုံးနေတဲ့ပုံစံတွေရဲ့ကြားထဲမှာနတ်စိတ်ကဘလောက်ထိနေတယ်ပေါ့ဒီလိုစဉ်းစားဒါကြောင့်ယေရှုဘုရားကဒီတုတ်တန်ရှေ့ပိုင်းမှာငါထိုင်ဟောတာလို့ဆိုတာဝတိမိမာတဲ့ဝိဒိဟိတဆက်အိရှင်မာကြီးပြောရှင်အဲ့ဒီအိရှင်မာကြီးရဲ့အေးစေအမျိုးသမီးကာလီတဲ့ကာလီရဲ့သိတ္တဝရယ်ဘုရားချေချုံတယ်လွတ်တတ်တယ်ကန်တတ်တယ်သူမြင့်ချက်တယ်နော်ချက်ချုပ်သိတ္တော်တယ်အင်္ဂန်ရှင်ကြီးသိတ္တော်တယ်လုံငန်းကြိုင်တာတွေဘုံသိတ္တော်အစအစအရာရာအိရှင်မကြီးကဘာမှကြည့်ကြံမလို့ကာဒီကအကုန်လုံးလုံးလုံးတဲ့အခါကျတော့ပဝဲကျင်ကထင်ရတာဩတခါမှဒီအိရှင်မကြီးကစူတာဆွဲတာလည်းမကြရဘူးသူအများအားပြုံးပြီးတော့သိတဘောကောင်းတဲ့အိရှင်မကြီးတဲ့တောရတ္တသိတဘောကောင်းတဲ့နိဝါဒသိငြိမ်ငြိမ်စင်စင်နေတဲ့ဥပဒနာသိစိတ်နှလုံးအေးချမ်းတယ်တဘောကောင်းတဲ့အေရှင်မာလီလို့တာဝန်ကျင်ကယူဆပြီးတော့နာမည်ကျော်နေတယ်။အဲဒီလိုသူဘောကောင်းနေလို့နာမည်ကျော်နေတဲ့အချိန်မှာကာလီဆိုတဲ့အမျိုးသမီးကစဉ်းစားတယ်။ငါတောင်းနေလို့သူကောင်းတာလားလို့ငါအဲ့ရှင်မျိုးသမီးကပင်ကိုယ်ကသဘောကောင်းတာလား။စမ်းညင်ပေါ့နော်။စမ်းကြည့်ကြည့်တယ်ဆိုတော့တကယ်ပင်လူစိတ်ကွာကောင်းတာလားအိမ်မူကိစ္စတွေကပြောစရာဆိုစရာမရှိအောင်အလေအနက်မရှိအောင်သူ့စိတ်ဘောကြအကုန်လုံးပေးထားလို့သူ
သဘောပေါက်နေတာငါစမ်းကြည့်အောင်လဲဆိုကာလီအိမ်မှာလည်းလို့တဲ့ကာလီဆိုတဲ့အမျိုးကြီးရှိတော့ကျုံမခေါ်တော့နောက်တည့်ရကျတော့ခရိုင်မနဲ့စောတော့ထားပြီးအိမ်မှုကိစ္စလည်းလို့အဲ့ဒီနေ့ကျတော့မထားလင်းအောင်အိတ်ပြလိုက်တမင်းတကာစမ်းလာတော့လင်းအောင်အိတ်ရလင်းအောင်အိတ်လိုက်တော့ဘာကူပြီလို့ဆိုမနဲ့ဆိုကော်ပြီးတောက်မှာပေါ့နော်ကောင်းတောက်ဆံရင်လေးရမတရားလေးပါမလို့အရင်ညာမလို့အရင်တမဲရမဆက်ရတယ်ညနေပြည့်ရမတရားလေးပကုန်းအိရှင်မကြီးကအဲဘာဖြစ်တာလို့မထပါလားခါလိုက်ဒီချိန်ကိုပြင်းစင်ပြင်းပြီးအစနဲ့အိရာထရင်စားဖို့တောက်ဖို့ပုံစံဒီနေ့ပါမလို့အဲကာလီဘာဖြစ်တာလို့ဆိုတော့ဘာမှဖြစ်ပါဘူးလို့ပြောဘာမှမဖြစ်ဘူးဘာလို့မထားလဲဆိုဘာမှမဖြစ်ဘူးဆိုတော့ဘာလို့သားလို့ဆိုတော့အဲ့ဒီမျက်စောင်းထုတ်မျက်မှောက်ကြီးကုတ်ကြီးကြည့်ပါစိတ်ကတော့စိတ်ထဲကစိတ်ဆိုးကတော့သိတာတော့ဘယ်လိုဘာမှတော့မပြောဘူးမျက်မှောက်ကုတ်မျက်စောင်းထုတ်ပြီးလို့ရှိတော့အဲ့ဒါကတော့ဟင်းလို့တော့မဟုတ်ဘူးနော်အဲ့တော့ကာလီကကဲခတ်တယ်အိမ်မဲအိရှင်မာကြီးကငါကောင်းနေလို့သူတော်နေတာပဲတိမ်သဘောကောင်းတာမဟုတ်ဘူးငါဆက်ပြီးတော့စမ်းတတ်အောင်မယ်ဆိုနောက်တည့်ရကြတော့ပို့ပြီးတော့အိတ်လိုက်တယ်ပို့ပြီးတော့နေပြန်အောင်အိတ်တယ်အဲ့ဒီလိုပို့ပြီးတော့နေပြန်အောင်အိတ်တဲ့အခါမှာတဲ့ကာလီဘယ်လိုလုပ်အိတ်ဘာလို့မထနေရလဲဘာမှမဖြစ်ပါဘူးဆိုတော့အဲ့ဒီနေကြတော့နောက်ကနေထုတ်ပြီးတော့မင်းဒီကောင်မတော်တည်ခြင်းကြီးခြင်းနဲ့ဖြစ်သွားပြီ။သဇကထွက်လာပြီ။စမ်းလိုက်။ကဲနောက်ပြေဆက်စမ်းအောင်မေပေါ့။သူတင်းလို့ရောကောင်းတာမဟုတ်ဘူး။ငါကောင်းလို့ကောင်းတယ်။ငါကြောင့်လို့သူကောင်းနေတာပဲ။နောက်ပြေဆက်စမ်းအောင်မေဆိုပြီးတော့သုံးရမြောက်တဲ့နေ့မှာပို့ပြီးတော့နေပြန်အောင်အိတ်လိုက်တဲ့အခါကျတော့ဆက်ကလေးနေတော်မရည်လား။မနေ့ကလည်းအိတ်တယ်၊နေ့ကလည်းအိတ်တယ်။အခုလည်းမထား။ဘာဖြစ်လဲ။ဘာမှမဖြစ်။အောင်ပဲဘာမှမဖြစ်ပဲအိတ်ရမလားလို့ဆိုပြီးတော့နော်တန်ကောက်ဆိုတာရှင်းတော့ကအဲ့ဒီကကလန့်ချတာလေ။တန်ကြောင်းကောက်ချင်းနဲ့ယူပြီးတော့ကာလိခေါင်းကိုညိုက်ပဲလိုက်တယ်။ဘုရားမြတ်ကလည်းသူ့ရဲ့ဒေါနာကိုထွက်လာ။အဲ့ဒီလိုထွက်လာပြီးတော့ကိုကြီးလက်ရရိုက်နေလိုက်တဲ့အခါကျတော့ခေါင်းကွဲတော့ခေါင်းကွဲသွားသွေးတွေထွက်သွားကာလီကအစမ်းတက်ရတာမလွယ်ဘူးတော့ခေါင်းကွဲခံပြီးတော့ဝန်ဆောင်တာပြသွားလိုက်အင်းပြင်းထွက်ပြီးတော့ကဲအရက်ကလို့ကြီးကြပါအောင်သဘောပေါက်နေဆိုတဲ့တခင်မကြီးကြီးလမ်းပါအောင်နဲ့ရိုက်လိုက်တာဟောဒီမဲ့သွေးတွေကိုထွက်ပြီးခေါင်းကြီးကွဲနေပါပြီဆိုပြီးတော့အိမ်ငန်းကြီးကနေလှည့်ပြောတယ်ကဲဘယ်လိုသဘောပေါက်နေဆိုတာဘယ်လိုသဘောပေါက်နေဆိုတာကိုအိမ်မှာဝတရားကြည့်တဲ့ဂျုံမအောက်လိုရိုင်းနေလိုက်တာငေါင်းကြီးကျွဲသွားပြီဆိုပြီးတော့အရက်ထဲနဲ့ပြောလိုက်တာဟောအဲ့ဒီနေရာစပြီးတော့သဘောကောင်းနေဆိုတော့အိရှင်မာကြီးကအိုးဆိုးလိုက်တဲ့အိရှင်မာကြီးဆိုးလိုက်တဲ့အိရှင်မာကြီးနဲ့ချက်ချင်းတင်းလို့ရပေါ့ကွာဒါကြောင့်လို့အချက်ကရာဆရာကြီးကအဲ့ဒီနေရာလေးမှာနေချတာမှတ်သားချင်ကောင်းတယ်ခွန်းနာနာမတဏိကံအခိစန္ဒီခုံးဆိုတာဖြင်းဖြင်းလေးတဏနာဒေါမောခဏိနေဝပတ္ထရတိမကောင်းတဲ့ကြတော့ချက်ချင်းပြန်နေလေခုံးရဖို့ဆိုတာအချိန်တိုင်းကြီးကိုလေနော်လူတယောက်ခုံးတက်လာဖို့ဆိုတာဖြင်းဖြင်းလေးမှတက်တာချက်ချင်းဝန်းတိုင်းမဖြစ်ဘူးလေတို့တော့အပြစ်ဆိုတာကြတော့တမောဟုတ်ချင်းပြန်သွားနိုင်တယ်မကောင်းတဲ့င်းကြကောင်းတဲ့င်းကဖြည်းဖြည်းလေးပဲပြန်တယ်မကောင်းတဲ့င်းကြတော့ချက်ချင်းပြန်တယ်အဲ့ဒီကစပြီးတော့ဝိရိယိပါဆိုတဲ့အရှင်မကြီးကဆိုးလိုက်တာဆိုးလိုက်တာနဲ့ဖြစ်သွားကြတယ်သဘောကောင်းလို့ဆိုမရှိတော့ရသဗျာကသာဟောလို့လည်းလို့ဆိုရင်အင်းသူများတော်လို့ကောင်းနေတဲ့အကောင်းမျိုးမဖြစ်စေနဲ့လို့ပြော
တင်းလို့မကောင်းလို့ဒီလိုဖြစ်ရတာပေါ့တင်းလို့ကောင်းနေရင်ဒီလိုရိုင်းနေတည်ချီအောင်ဘယ်တော့လာထွက်မလဲတင်းကိုစိတ်တက်ကကောင်းနေလို့ရှိရင်မဖြစ်ဘူးအဲ့တော့တင်းလို့ကကောင်းအောင်ကျင်ပါလို့ဒီလိုပြောလို့ပါပေါ့အဲ့ဒီနောက်မှာမြတ်စွာဘုရားလောကလူတွေချင်းချင်းနေကြတဲ့ဆိုတဲ့ခါမှာတဲ့ခန္ဓာကစကားမျိုးမျိုးကိုလည်းပတ်တယ်ပြီးပြောလိုက်တယ်စကားကလည်းမျိုးမျိုးချအောင်ကိုအကြောင်းပြောတဲ့အခါမှာပြောနေတဲ့အချိန်ပုံပဲနဲ့လာပြောတာမျိုးဖြစ်တယ်မမမကပြောတာမျိုးတွေလည်းကျုံနိုင်တယ်ရိုင်းရိုင်းကြောက်လာပြောတာမျိုးတွေလည်းကျုံနိုင်တယ်ကျုံကျုံစီရောမရှိပဲပြောတာတွေလည်းကျုံနိုင်တယ်ဒေါသနဲ့လာပြောတာတွေလည်းကျုံနိုင်တယ်အဲ့ဒီလိုကျုံးလာခဲ့လို့ရှင်ဟောဒီစကားမုံတိုင်းနေဘာနဲ့ခံလို့လဲ။ယသောဗျာဒီနေရာမှာမေတ္တာနဲ့အစဉ်ဆုံးပြောတာ။အဲ့တော့ယသောဗျာကချင်းတယ်လေးပြေးတာ။ဘာပြေးတာလဲ။နာမစိတ်တံဝိပရိနတံဘဝိတ္တိ။အဲ့ဒီစကားမျိုးကြီးကြားလာရပြီးကိုယ်ကိုယ်တိုင်အပြောခံလာရပြီးဆိုလို့ရှိရင်နာနောစိတ်တံဝိပရိနတံမဝိနတိငါစိတ်တံအပြောင်းလဲမဖြစ်စေရဘူးလို့ထင်နေတယ်။ခုနကာလီယကာလီနဲ့ဟိုအရှင်မကြီးနေမထင်နိုင်ဘူးဖြစ်သွားတယ်။တစ္ဆေကုကိုပြောလာပြီဆိုလို့ရှိရင်နာနောစိတ်တံဝိပရိနတံငါစိတ်လေးကတင်ကိုစိတ်ကလေးရနေပြီးတော့ပြတ်သွားတယ်ရုပ်ပြည့်စင်ပြည့်စင်လို့မဖြစ်စေရဘူးဆိုလိုတာကစိတ်မစိုးရနေလို့ပြောတာနော်စိတ်ဓာတ်မှာပြောင်းလဲမသွားစေနဲ့တဲ့အပြောင်းမခံရခင်ကစိတ်ကတမျိုးကိုယ်လာပြောလို့အပြောင်းခံရတဲ့အခါစိတ်ကတမျိုးဖြစ်သွားရင်ဒါပြောင်းလဲသွားတယ်ခေါ်တာပေါ့အပြောင်းမခံရခင်ကစိတ်ကလေးမျိုးတိုင်ချိန်ထားပါတဲ့အပြောင်းခံရတဲ့အခါမှာညနေကျော်တင်းသွားတာလို့ပြန်ဆဲတာလို့ဓာတ်တွေဖြစ်လာတယ်ပေါ့နော်အဲ့ဒါစိတ်ကလေးကိုကြောင်းလဲမဖြစ်ပါစေနဲ့မြတ်စွာဘုရားမဖြစ်အောင်နေမယ်လို့ချက်မှာမြတ်စွာဘုရားကကြင့်ခိုင်းတာဒါတရားချက်နဲ့ဆိုတာဒါပဲတရားချက်နဲ့ဆိုတာအများကသိနေတယ်ဘယ်တော့တရားချက်နေတယ်တရားချက်နေတယ်ဆိုတင်းငင်းကြီးခွေတော့ဘူးကြီးတုပ်ညဉ့်စိတ်လေးပြိတ်ပြီးတော့တရားထိုင်နေတာတရားချက်နေဖြစ်တာဟုတ်အဲ့ဒီချက်နဲ့ကတမျိုးနော်သမารိချင်းစဉ်တစ်ခုနဲ့ချင်းဟောတာတရားချင်းနဲ့ဆက်ပြတာကိုယ်စိတ်လေးကိုဒီနေ့နေ့ဥစ္စာလာဒီတာမီနေရှင်းဒီတမိုင်းလောက်တာတန်လိုက်ခံချာဒီလိုအပြောင်းအလဲနဲ့ကျုံလာလို့ရှိရင်ငါစိတ်လေးကပြောင်းလဲသွားတာမျိုးမဖြစ်စေရဘူးဟောတာတစ်ချက်ဒါထိန်းလိုက်တာစိတ်ကိုထိန်းလိုက်ပြီစိတ်ကမထိန်နိုင်လို့ပြောင်းသွားပြီဆိုလို့ရှိရင်မဖြစ်အောင်လို့ဆိုတာ။ထပ်ပြီးတော့ထိန်ရမှာဘာလို့လဲ။နတ်စာပါပိကံဝါစံလိစ္ဆာရက။မကောင်းတဲ့စကားနဲ့မတုံ့ပြန်နဲ့လို့ရိုင်းရိုင်းကြောက်ကြောက်တုံ့ပြန်ပြီးပြောပါနဲ့။ဟော။နမတိကစိတ်ထိန်နမတိကြတော့လူကမို့လားဆိုင်ရဆဲမယ်။ဟောအဲ့ဒါမျိုးနဲ့မတုံ့ပြန်နဲ့။ပါဠိကံဝါစံရုပ်ဘာဝစကားမျိုးလက်နေစေတံဒီကိုယ်နှုတ်ထဲကမထွက်အောင်တည်ထားပါမှာလို့ဟုတ်ပါဠိကံဝါစံမကြောင်းအတာတာစကားမျိုးတွေထွက်ပါစေနဲ့လို့ပြောတာဟောဒေါသထက်ကလို့ရှိရင်မကြောင်းမလာတွေထွက်တတ်တယ်ဒီလိုလို့ဆိုတာစိတ်ကောင်းနှလုံးကောင်းရှိနေတော့အဲ့ဒါချိုးသားနေမှာပေါ့စိတ်ဓာတ်ကြောင်းပါပြီဆိုတာနဲ့မကြောင်းမနာတာတွေကိုယ့်အကိုယ်တော်မှာမကြားရတဲ့စကားမျိုးတွေပြောတော့တာအဲ့ဒါကြောင့်လို့နတ်စာပါပိကံဝါစံလိစ္ဆာရတာရုပ်ရုပ်မှာမှာမကြောင်းမနာတာစကားမျိုးတွေမထွက်စေနဲ့မထွက်စေရဘူးလို့ကျင့်တာမိကအစိတ်ကလေးပြောင်းလဲဖြစ်မသွားစေရဘူးနမနိကမကြောင်းမနာတာစကားမျိုးတွေငါနှုတ်ကမထွက်စေရဘူးဟုတ်ဒါပြညာနှလုံးနဲ့ကဓာရီမဆိုမပြီးသေးဘူးချက်တွေကဓာမျိုးသိမ့်လာလို့ရှိသေးတယ်နော်
လောကမှာမျိုးသိလို့ရှိရင်ပေါက်ပွဲလာတာသိတယ်။ဒါကြောင့်လူတွေကပြောတယ်နော်သိခံတယ်ဆိုတာအခါရှိတယ်နော်ဝန်ကြံတယ်။ခန္ဓာကောင်မှသူကအကတ္တကလေးနဲ့သိခံတာ။အောင်ကျော်လာရင်ဒီမှာဆိုတဲ့အတိတ်ကိုတတိယမြင်တော့ချိန်ချောင်းလိုက်နော်။ဒီပြည့်နေစရာတိုင်းတာရှိတယ်။လူမျိုးကအဲ့လိုမဟုတ်ဘူး။အေးငမတ်စစ်ကိုတင်လိုက်။ငမတ်မျိုးကိုတင်လိုက်။ကျုံနာကပေါက်ပွဲပေါ်နေတယ်။အဲဒါကိုမပေါက်ပွဲရအောင်မလုပ်နိုင်ဘူး။ခိတံလူကံပိစဝိဝရိတာမမေတ္တာစိတ်တံနောဒောတန္တရာ။ဒီစိတ်ကပြောလာတဲ့ပုဂ္ဂိုလ်ရဲ့ကောင်းကျိုးကိုလိုလားတဲ့စိတ်ဝင်လိုက်ပါလို့ဟော။စိတ်ချက်ကိုကြောင်းခိုင်းတယ်နော်။စိတ်ချက်ကိုကြောင်းခိုင်းတယ်ကိုယ်လာပြီးတော့ပြောလာပြီဆိုလို့ရှိရင်ပုံမှန်တော့မဟုတ်တာကပြောလာပြီဆိုလို့ရှိရင်အဲ့ဒီပြောလာတဲ့ပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုလူလာတဲ့စိတ်ထားလိုက်ပါလို့ပြောတယ်။ခိတ္တလူကံကအကျိုးစီးပွားနဲ့အစဉ်ဆောင်မေတ္တာစိတ်တချိခင်နဲ့အကျိုးစီးပွားကိုလူလာတဲ့မေတ္တာစိတ်ထားပါလားဖြင့်နာဒေါသံမုန်းပြီးတဲ့ဒေါသစိတ်မထားပါနဲ့ဒါကလက်တွေ့ချင်းရမယ်ခုနကထိမ့်လိုက်ထိမ့်ပြီးတဲ့အခါကျတော့ထိမ့်ထားရုံနဲ့ဆိုရင်ပွင့်ထွက်သွားမယ်အဲ့တော့ပွင့်ထွက်မှတော့ကိုယ်စိတ်လေးကိုပြောင်းအကျိုးစီးပွားကိုလိုလားတဲ့မေတ္တာစိတ်နဲ့နေနေအကျိုးစားမှာဟောတာကတတိယအချက်စတုတ္ထအချက်ကဘာလို့လဲဆိုရင်အင်းစပုဂ္ဂလမေတ္တာလာကတေနစေတ္တပရိတဝဝိရိကအဲ့ဒီပုဂ္ဂိုလ်ကိုတကယ်ကိုမေတ္တာပို့ပါလို့ဆိုခန္ဓာမေတ္တာစိတ်ကိုသူစီကိုမေတ္တာစိတ်ကိုဥတည်ပေးတယ်အခုချိန်ကျတော့မေတ္တာစိတ်ကိုပွားလိုက်ပါတဲ့ဒီပုဂ္ဂိုလ်ကိုအကြောင်းပြုဒီပုဂ္ဂိုလ်ကမေတ္တာရဲ့အာယုံအနေနဲ့ထားသူ့ကိုပဲကြည့်ပြီးတော့မေတ္တာပွားပါလို့ပြောတယ်နော်ဒီလိုမလုပ်ဘူးဆိုလို့ရှိရင်ခန္ဓာကလည်းကမျိုးသိထားတာကလည်းပေါက်ထွက်သွားတယ်စိတ်ဆိုလူသိထားရင်မရဘူး။အဲတော့ပထမလက်ချက်တင်ချက်မရဘူး။စိတ်နေသဘောထားလေးပြောင်းလို့ရမြတ်စွာဘုရားကနံပါတ်1အင်းကို့အပြောင်းခံပါလို့ရှိရင်ကို့စိတ်ကိုဖောက်ပြန်မသွားစေနဲ့တခု။မကြောက်မမတားလာစကားတွေလုံးကမထွက်စေနဲ့။သူ့ရဲ့အကျိုးကိုလိုလားတဲ့စိတ်ကလေးမွေးလိုက်ပါတဲ့။ဟော။ဒါထိမ့်နေလိုက်။ထိမ့်ပြီးတော့ပို့ပြီးတော့ခိုင်မာလာအောင်မလုပ်အဲ့ဒီပုဂ္ဂိုလ်ကတော့ဘယ်လိုလုပ်ရမှာမို့ဒီချင်းတော့အောင်းနေနိုင်တယ်ပေါ့နော်ဒီကျောပြောတယ်ကိုယ်နဲ့မတည့်တဲ့လူဘယ်လိုမှမေတ္တာပို့လို့မရဘူးဟာကိုယ်ကဘုရုံပေးနေတာလို့ဆိုအမုန်းတရားကိုရှုံးပေးနေတာပဲနိဒေါသဒေါသကတော့မုန်းနေပြီတဲ့ကြောင့်မေတ္တာထက်တော့အားနေနေတယ်ဆိုတာကိုယ့်ရဲ့တဏ္ဍာမှာအကောင်းနဲ့အဆုံးတဘာဝနှမျိုးဟာမွေးရပါအနေနဲ့ရှိမွေးရပါရှိနေတဲ့ဒီတဘာဝနှမျိုးဒေါသဆိုတဲ့မကောင်းတဲ့ဟာကတွန်းမှုထားလိုက်တဲ့ကြောင့်အမုန်းရားတွေကကြီးဆိုးမှုမြင့်တာကအာတော်လုံမလုံးလုံးများတာအဲ့ဒါကတော့မှတခုလီတော့နီးလန့်နေတော့ပြစ်တာကိုကြိုးစားပြီးလေးချင်ယူပါမှာပေါ့လေးချင်ယူရင်တက်လာမှာပေါ့မလေးချင်မဲ့တဲ့ကမှဖြစ်လာမှာမဟုတ်ဘူးနော်တောင်ကျက်သမားတွေဆိုတော့လေ့ကျင့်ရတာပဲဖိစီကယ်အက်ဆာဆိုင်းဘောလုံးသမားတွေလည်းလေ့ကျင့်ရတာအပြေးသမားတွေလေ့ကျင့်ရတာရေကူးသမားတွေလည်းလေ့ကျင့်ရတာအကုန်လေ့ကျင့်ပြီးရင်စွမ်းရည်တက်တာထို့သူရဲ့စိတ်ကလေ့ကျင့်ပြီးလို့ရှိရင်တက်လာမှာပဲစွမ်းရည်အေးတတိယအချက်ကမြတ်စွာဘုရားဒီသူ့ရဲ့အကျိုးစီးပွားလိုလားတဲ့စိတ်ကိုထားပါ့မယ်ပြီးရင်အဲ့ဒီပုဂ္ဂိုလ်ဩဒိတမေတ္တာအောဒိတာဒီပုဂ္ဂိုလ်ပဲဥတည်ပြီးတော့မေတ္တာပွားလို့ပြောတယ်။အဲဒီပုဂ္ဂိုလ်ပဲဥတည်ပြီးတော့မေတ္တာပွားတော့အဲဒါသူတယောက်ချင်းမေတ္တာပွားလို့ရှိရင်မလောတော့သေးဘူး။ဒါကြောင့်မလို့အဲဒီမေတ္တာတရားကိုထပ်ပြီးတော့တွန်းချဲလိုက်ပါအောင်နဲ့တတ္တဝါအားလုံးပေါ်မှာမေတ္တာတရားပွားနေအောင်ထပ်ပြီးတွန်းချဲပေးလိုက်ပါဆိုတော့အော်မေတ္တာကိုခိုင်းလို့အောင်မြတ်စွာဘုရားဒီလိုက်ဆင့်တာကိုခိုင်းပါဘူးဒ
တရားဟောတဲ့ဖြစ်စဉ်ကဘလောက်ကောင်းလို့နော်နံပါတ်၁ကကိုယ်ပြောခံရလို့ရှင်စိတ်မပေါက်ပြန်စေရဘူးငါစိတ်ကလေးကအပြောင်းလဲဖြစ်မသွားစေရဘူးဆိုတဲ့တန်လေးထံကြီးကိုထားပြီးရင်ရိုးရိုးမှမှစကားလေးမကြောက်မနာလာလေးငါ့ဆက်ကံထွက်စေရဘူးပြီးရင်ဒီပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ကိုငါပြည့်စုံပြောထောင်မယ်သာပြီးတဲ့အခါဒီပုဂ္ဂိုလ်ကိုမေတ္တာရဲ့အာယုံအနေနဲ့ချပြီးတော့မေတ္တာဘာဝနာရဲ့အာယုံထားပြီးတော့သူ့ကိုမေတ္တာပွားနေ။အဲဒီမေတ္တာတရားကိုပြီးတော့ခိုင်မာလာအောင်အဲဒီမေတ္တာအရှိန်ဝါကိုတိုးချဲ့တဲ့အနေနဲ့ဒီလောကမှာရှိတဲ့တတ္တဝါအားလုံးပေါ်မှာမေတ္တာဖြန့်ချက်ပြီးတော့ပွားနေ။မေတ္တာဆိုတာအဝေကယံရှိမှုရန်ရှိဥစ္စာတချို့အထင်ကောင်းဖြစ်လိမ့်မယ်။ဘောမေတ္တာပို့မယ်။ကိုယ်ရန်လို့ရှင်တဲ့သူရှိကောင်းရှိနိုင်နေတာပေါ့။ဒါဆိုဗျာမေတ္တာပွားနေတာပဲ။ဒါရဲ့ဒီလိုရက်ကရန်လို့တာရှိတာပေါ့နော်။အဲ့တော့ရန်ဆိုတဲ့နေရာမှာအာလို့ဆိုလို့ဒါတော့လို့ဆိုရင်အဓိကအာမခ။ပုဂ္ဂလဝေဒနဲ့အကုသလဝေဒ။ပုဂ္ဂလဝေဒဆိုပုဂ္ဂိုလ်ရန်ပြီ။အကုသလဝေဒကစိတ်ထဲမှာဖြစ်တဲ့အကုသိုလ်ရန်အော်မိစ္ဆာဆိုတဲ့နေရာမှာဒေါသဆိုတဲ့ဉာဏ်ရှိမှုလို့ပြောတာနော်မိစ္ဆာခိုင်မာသွားလို့ရှိရင်ဒေါသမဖြစ်တော့ဘူးမဖြစ်တော့တဲ့အတွက်ကြောင့်ဒီမိစ္ဆာမှာဉာဏ်ရှိမှုလို့ပြောတယ်အဝိဒိနဉာဏ်ကင်းသွားပြီမဟကကအစင်းမြင့်သွားပြီမိစ္ဆာထားလိုက်ပြီဆိုရင်လူကမနိုင်ကြတော့ဘူးမိစ္ဆာမထားနိုင်ရင်လူကတင်းတယ်တော့ဟုတ်တယ်မိညာမနဲ့မတောင့်ပြန်လို့ရှိရင် तू ကတင်းနေတော့တာ तू အဆဲကိုအဆဲတော့ဟောမျောမလုံးလူပိုက်ဖြစ်တာပဲမျောစလုံးလူပိုက်ဖြစ်သွားအမိညာထားလိုက်လို့ရှိရင်လက်ဟက်ကတ तू ကအစင်းမြင့်သွားဘူးအစင်းမြင့်သွားဘူးအပမနမိညာစိတ်ဆိုတာအကန့်တထားရတဲ့အရာမျိုးမဟုတ်ဘူးတဲ့ဒီပုဂ္ဂိုလ်ကတော့ထားမယ်ဒီပုဂ္ဂိုလ်ကမထားဘူးတချို့မိတ္တာကွာတာတောင်မှပဲတပိတ္တတာနော်သူမုန်းတာကိုခြံထားတင်နေတာတတ္တဝါအာလုံးကိုကျိုးလို့ချင်းလို့မပါဘူးလို့ပြောတယ်လို့ရှိတယ်အဲ့ဒါလို့မဟုတ်စေရအာလုံးကိုချုံးမုန်ပြီးတော့မိတ္တာကွာလို့အပမနာအတိုင်းတာတတ္တမရှိဘူးမိတ္တာစိတ်ဖြစ်ဖို့ရပုဂ္ဂိုလ်ဆိုတဲ့အတိုင်းတာတတ္တလည်းမရှိဘူးစင်္ထာဝရမိတ္တထာတဏှာအပမနာကန့်တမထားတဲ့မိတ္တ။အဲဒီမိတ္တဆိုတဲ့နေရာမှာအဝေရာတဲ့မဟကတာအပမနာတိုင်းနာမရှိဘူး။အပြာဝိဇ္ဇာဆင်းရဲဒုက္ခအခက်ခဲတွေမိတ္တရှိလာလို့ရှိရင်မဝင်ဘူး။အိုးဒီလိုကြီးကျယ်လာတဲ့ဘုက္ခုလတတဝါရီအာလုံးပေါ်မှာဖြန့်နှံ့တာတွေအတွက်ကြောင့်ကျေပြတ်တဲ့မေတ္တာမျိုးအဲ့ဒီမေတ္တာမျိုးနဲ့နေနိုင်အောင်ဖြန့်ကျက်ပြီးတော့နေနိုင်အောင်ကြိုးစားပါလေဟုတ်လားဒီကတ္တစုပမတ္တုရသော်ကံကဒီလိုဟောလူလူကျဲဆက်ဆံတဲ့အခါမှာပါဝင်ကြည့်နေထိုင်တဲ့အခါမှာစကားမျိုးစုံကြားနေကိုယ်စကားမျိုးစုံနဲ့ပြောတာဖြစ်လာနိုင်တယ်ဖြစ်လာလို့ရှိရင်မေတ္တာနဲ့တုံ့ပြန်မှုဒါကိုခေါ်တာနော်ခေတ္တနဲ့တုံ့ပြန်နိုင်အောင်ကြိုးစားပြီးတော့ခြင်းနဲ့အချက်၅ချက်နဲ့ခြင်းမှုလုပ်တယ်နံပါတ်၁အပြောင်းခံရလာတဲ့အချိန်မှာငါစိတ်လေးအပြောင်းလဲမဖြစ်စေရဘူးဒေါသဖြစ်တာအပြောင်းလဲဖြစ်တာပေါ့အပြောင်းလဲမဖြစ်စေရဘူးမကြောက်မနာတာစကားတွေငါပစ္စကမပြောဘူးကျောင်းလာတဲ့ပုဂ္ဂိုလ်ပေါ်မှာမေတ္တာထားနိုင်အောင်ကြိုးစားနေနေသူပုဂ္ဂိုလ်ပဲအခြေခံပြီးတော့မေတ္တာဘာဝနာပွားမယ်သူမေတ္တာဘာဝနာကိုပဲတတ္တဝါအားလုံးပေါ်မှာဖြန့်ကျက်မယ်ဟော၅ချက်အဲဒီ၅ချက်ကိုလက်ဆောင်ရအခုအလေးနဲ့ပွားအဲဒီ၅ချက်ဒီလိုပွားလိုက်လို့ဘိက္ခာကအောင်အောင်မြင်မြင်၅ဆင့်သလုံးပေါက်သွားတဲ့ပုဂ္ဂိုလ်အာလုံးတ္တဝါရီဘုရားမေတ္တာထားနိုင်ပြီဆိုတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာဝေစကားမျိုးတွေလည်းကာလာ
မပြောနေတဲ့အချိန်ကပြောပြောမဟုတ်တာတွေပြောပြောရရကြပြပြောပြောအကျိုးမရှိတာတွေပြောပြောဒေါသနဲ့ပြောပြောမတုံ့တော့ဘူးသစ္စာဗျာကဥပမာလေးနဲ့ဟောတယ်တရင်ကြီးကိုယူပြီးတော့ဟောဒီမဟာဗုဒ္ဓကြီးကြီးကိုအကောင်လုံးတူးပြီးတော့ပြစ်မယ်နေကြီးလုံးဝမကြအောင်တူးပြစ်မယ်ဆိုပြီးတော့မြေကြီးတူးတဲ့တရင်ပေါက်ပြတဲလာတဲ့ပုဂ္ဂိုလ်တရားကဟောဒီမြေကြီးကိုကိုယ်အောင်တူးနိုင်ပါမလားတူးပြုံနိုင်ပါမလားတော့မတူးပြုံနိုင်ဘူးမြေကြီးကိုမြေကြီးအဖြစ်ကနေပြောက်ွယ်သွားအောင်ဘယ်လိုနည်းနဲ့မှမလုံးနိုင်ဘူး။ဒါကြောင့်လို့ဆိုမြေကြီးဆိုတဲ့အမတန်ကျယ်ပြန့်ပြီးဒုတိယကြီးမာလာအဲ့ဒါလိုပဲတဲ့ခန္ဓာကိုမေတ္တာပွားထားတာမြေကြီးပမာပထဝီသမစိတ်ကမြေကြီးကိုကြံ့ခိုင်နေတဲ့ကြီးမားနေတဲ့ကျယ်ပြန့်နေတဲ့မေတ္တာဓာတ်ရှိနေတဲ့ပုဂ္ဂိုလ်တရားကိုတဲ့ခန္ဓာကစကားမျိုးတွေနဲ့ဘယ်လိုပဲတာပြောပြောမှာမရှိကြံ့ခိုင်ဖို့အပြည့်အဝရပါမည်လို့ပြောနောက်ဥပမာနဲ့ဘုရားဆရာဘုရားကိုထေရှားအောင်ပြောလို့ရတယ်အေးဒီတယောက်ကမြကြီးကိုမင်းနဲ့ရှုပ်ပဲဆိုပြီးတော့မိရောက်ကြည့်ခဲ့လားမိရောက်ကြည့်ခဲ့လားပြီးတော့မြကြီးကိုမင်းရှုပ်ကျန်ကုန်ပြောပါတော့ရံကုန်မြကြီးကိုမင်းနဲ့ရှုပ်အဲ့ဒါလို့သူမင်းနဲ့ရှုပ်ရင်ရံကုန်မြကသူ့ဝမှာလားမဟုတ်ဘူးဘာဖြစ်လို့မကူတော့လို့ဆိုတော့မိကြီးကအများကြီးသူကန်လာတဲ့မိတို့ကတိတ်တိတ်လေးအဲ့ဒါလို့ပဲတဲ့ခန္ဓာကစကားဆိုတဲ့မိကျုပ်တွေနဲ့ဟောဒီပုဂ္ဂိုလ်ရဲ့စိတ်ကိုလာရှုလို့ကမလောင်ဘူးလေ။ဘာလို့လဲဆိုတော့အင်မတန်ကြီးမားကြံ့ခိုင်တဲ့မေတ္တာနှလုံးကိုသူကစံ့ကြံ့ခိုင်နေရှင်းသုံးထားတာဖြစ်တော့ကြောင့်မဟာနဲ့မလုံးလို့ကြောင်းလဲမှုမရှိဘူးတဲ့။ဟောသစ္စာပြန်ဒီလိုဟော။နောက်တစ်ခုဥပမာပေးတာကတော့အင်းပကြီးဆရာတော်ကစုံတဲ့ဆေးတွေနဲ့ယူလာပြီးတော့ကောင်းကင် space လေဟာပြင်တစ်ခုဆင်းချယ်မယ်ဆိုရင်ဖြစ်နိုင်မှာမဟုတ်ဘူး space ပေါ်မှာဆင်းချယ်လို့မရနော်ဆင်းချယ်ရင်ဆင်းချယ်နေတဲ့ပုဂ္ဂိုလ်ကဘယ်တော့မှအယုတ်ထင်လာမှာမဟုတ်ဘူးလေဟာပြင်ကိုဆင်းချယ်ရင်ဘယ်လိုမှထင်လာမှာမဟုတ်ဘူးအယုတ်ရေးလို့လည်းမထင်ဘူးအဲ့ဒီအာကာသဆိုတဲ့လေဟာပြင်ကိုအယုတ်ရေးလို့မထင်တယ်လို့ပဲမေတ္တာကြံ့ခိုင်ကြီးမားစွာမေတ္တာပွားထားတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားပေါ်မှာဒေါသမျိုးတွေလာရလို့မရဘူးတဲ့ဒါတော့မှတုံ့ပြန်မှာမဟုတ်ဘူးဟုတ်ကဲ့မြတ်တော်ရဲ့တုံ့ပြန်ရဲ့ရုပ်ဆိုးကြီးတန်တဲ့အရင်ကြီးမပေါ်ဘူးလားပေါ်ပါတယ်ခင်ဗျာဒီစိတ်ဆိုးလာလို့ဆိုရင်ရုပ်ဆိုးကြီးတန်တာညာညာဆိုးလေညာညာဖြစ်နေတယ်နော်အဲ့ဒီလိုဆိုတာတော့မင်းတို့ကြောတင်းသွားသူကဒေါသဖြစ်လာရင်မင်းတို့ကြောလေးတင်းသွားကျုပ်ဒီလည်းဉာဏ်ရှိတယ်။ဒီလည်းပြန်လာလို့ရှိရင်မျက်ထောင်မြင်တယ်။ဒီလည်းဆိုးလာရင်နှာခမ်းကတော့လုံးလုံးလို့ဖြစ်တယ်။ဒီလည်းဆိုးလာရင်ဆဲတယ်။ဒီလည်းဆိုးလာရင်လိုက်ပြီးမပြီးပါဘူး။အဆင်ပြေတတ်တယ်။အဲ့ဒါအယုတ်ရေးလို့ပေါ်လာတဲ့အယုတ်တွေပေါ့။အေးမိကနှလုံးသားပိုင်ရှင်ကြတော့အာကာသကောင်းနေလို့ဖြစ်နေတယ်တဲ့။သာဟာပင်လို့ဖြစ်နေတယ်။အယုတ်ရေးလို့ပုံမထင်ပါဘူးတဲ့။အာဂါဒသမေနစိတ်တေနအဲ့ဒီလိုအာဂါဒလို့ရုပ်ပုံတော်မပေါ်အောင်ဘယ်သူကဆင်းလာချင်လို့မှမရတဲ့စိတ်ဓာတ်မျိုးမိတ္တာစိတ်ဓာတ်မျိုးကိုပွားပါလို့ပြောဆိုတာဟောတော့အဲ့ဒီလိုဥပမာတွေနဲ့ဟောပြီးတော့မြတ်စွာဘုရားကအာမင်းရှိတယ်လို့ဆိုတာဒါကစကားနဲ့ပတ်သက်တာလည်းပြီးတော့နောက်တစ်ခုမြတ်စွာဘုရားကခန္ဓာကရှင်းရှင်းကိုရှင်းလို့စကားကိုအကုန်လုံးပြောမယ်ဆိုလို့ရှိရင်ယံတွေကကိုယ်ကိုဖမ်းပြီးတော့နှစ်ဖက်အယုတ်တက်ထားတဲ့တွားကြီးနဲ့ကိုယ်ဖြတ်ကြတယ်ဆိုမှဆိုဟမ်တတုံးကြီးခွဲတယ်တတုံးကြီးကိုတော့တိုက်ဖြတ်တယ်ယံတွေကကိုယ်အဲ့လိုတွားကြီးနဲ့တိုက်နေပြီတွားကြီးနဲ့တိုက်ဖြတ်နေပြီအဲ့ဒီလိုတွားကြီးနဲ့လာပြီးတော့တိုက်ဖြတ်တဲ့ပုဂ္ဂိုလ်ကိုသောတာနဲ့တုတ်ပြန်နေစိတ်ဆိုးမဲ့စိတ်ဖောက်ပြန်ပြောင်းလဲသွားမယ်ဆိုလို့ရှိရင်ငါအဆုံးမအောင်လိုက်နိုင်မရဘူးတဲ့ယဟန်နဲ့ပြောနော်
ကြားဖို့ကြတယ်ဘုန်းကြီးတို့ Jesus Christ ကခေါ်ရဲဆိုရင်ဟာလေ Jesus Christ ကမင်းဘယ်ဘက်ပါကိုလာရရင်ညာဘက်ပါလေးထိုးပေးလိုက်ပါဘာတစ်ဖက်လာချင်ရင်နောက်ဘာတစ်ဖက်ထိုးပေးမတုံ့ပြန်နဲ့လို့ပြောတဲ့ပုံနော်အဲ့ဒါကိုလည်းမကြခဏကိုကိုပြီးတော့ပြောနေတယ်။ဟောမြတ်စွာဘုရားကကဲစုပမတုံ။ကျောင်းနဲ့ကိုလာတိုက်တဲ့ရန်သူပေါ်တော်မှပဲစိတ်နဲ့မတူမှန်းနဲ့လို့ပြောတာ။ကဲစဉ်းစားကြည့်မယ်ဆိုရင်ဘလောက်ခက်ခဲတယ်လဲဆိုတာစဉ်းစားကြည့်။အဲ့ဒီဘလောက်ခက်ခဲတဲ့အရာကိုဘုရားရဲ့မေတ္တာတရားကိုရှင်းသုံးမယ်ဆိုရင်လွယ်ကူသွားနိုင်တယ်။ဒီအခက်ခဲတဲ့တကယ်မေတ္တာပေါ်ပေါ်ရောက်ရောက်အောင်မြင်မြင်ရှင်းသုံးလို့ရှိရင်တကယ်အောင်မြင်တယ်ရသော်ဘုရားကမဖြစ်နိုင်တာကိုမဟုတ်ဘူးရှင်းကြည့်ရသော်ဘုရားရဲ့ဘာဖြစ်ခင်ကခန္တီဝါရီရဲ့သိစရာရှိတယ်ဒီခန္ဓာကိုဒီတာထားပြီးတော့သူ့စိတ်ကိုစိတ်မဆိုးအောင်အမြဲတမ်းကိုထိန်းချုပ်ထားတဲ့ပုဂ္ဂိုလ်ရောသူ့နာမည်ကခန္တီဝါရီဘာဖြစ်လဲခန္ဓာရင်ရှိရမယ်ဆိုရင်လည်းတုံ့ပြန်မှုမပြုခန္ဓာရင်ရှိရအင်းခန္ဓာဝရီယတိဣခန္ဓာဆိုတာဣခန္ဓာဆိုတဲ့ဘောကိုမကျေနပ်ဘူးကလာဘူးဆိုရင်မရင်ကြီးရတယ်ခန္ဓာဝရီယတိချိန်နေနဲ့ဆူးရှိတဲ့ချိန်နေနဲ့ရိုက်တာဟောရိုက်ရကျိုးမပြတ်ဘူးဉာဏ်မပြောင်းမပြောင်းလို့လည်းစိတ်ကမပြောင်းရင်ဉာဏ်မပြောင်းဘူးစိတ်ကြောင်းပါမှာယတနာကြောင်းပါမယ်အဲ့တော့ဘုံပြီးတော့ခန်းနေတယ်အာဝါဒနဲ့အနာခန္ဒီဝါဒရိုက်ထားရမကြောင်းကဲတော့ရှိလာတယ်သိခန္ဓာဘယ်မှာရှိလဲသူရင်ထဲမှာရှိတယ်ကဲဖြတ်ဟာလက်ကိုလက်ဖြတ်တယ်ပြုံးလို့ပြေခြေတော်ဖြတ်အပြုံးလို့ပြေအဲ့ဒါလို့အမျိုးဆုံးသိစက်ထားလို့စိတ်ချတတ်နဲ့ခံနိုင်တဲ့စိတ်ကိုပြန်မတော့အောင်ကြံ့ခိုင်စွာထားနိုင်တာကဟောဒီမေတ္တာတတ်တယ်။မေတ္တာနဲ့လေးချင်တာလို့ဖြစ်တယ်နော်။တဏ္ဍာပုဂ္ဂိုလ်တွေဆိုလို့ရှိရင်အော်မဖြစ်နိုင်တော့ပါဘူးလို့ထင်အောင်ထင်မှာပေါ့။ဘုရားမြတ်စွာဘုရားမဖြစ်နိုင်တာကိုမပေါ်ဘူး။တကယ်လေးချင်တာလို့ရှိရင်တကယ်ဖြစ်ပါလေ။အေးဒီနေရာမှာမြတ်စွာဘုရားကြည့်စကားနဲ့တုံ့ပြန်ရုံနဲ့မဟုတ်ဘူးတဲ့ကိုကြီးလက်ရောက်တော်ကြီးနဲ့ကိုယ်ကိုလာပြီးတော့တိုက်ဖြတ်ပြီးဆိုရင်တော့ပါပဲဒီပုဂ္ဂိုလ်ကဒေါသနဲ့မတုံ့ပြန်ရဘူးတဲ့အကယ်၍ဒေါသနဲ့တုံ့ပြန်ပြီဆိုလို့ရှိရင်ငါရဲ့ဆုံးမဟောပါတာမလိုက်နိုင်တာရောက်တယ်ဒီလိုပေါ့ငါဆုံးမမလိုက်နိုင်ဘူးဒါကြောင့်မလို့မြတ်စွာဘုရားကဒီလိုချက်မှာတဲ့အဲ့ဒီလိုတော့နဲ့လာတိုက်ပြီးတော့ကိုယ်ကိုတရားလုံးတဲ့ပုဂ္ဂိုလ်ပဲဖြစ်ပါစေကိုယ်တော့ပြန်ရမယ့်အချက်ကပါတော့ဆိုင်ငါစိတ်ကလေးကြောင်းလို့မသွားစီနဲ့တကြောင်မနာတာစကားတွေနဲ့မတုံ့ပြန်ဘူးဒီလိုမျိုးနေတဲ့ပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုပဲလိုလားတဲ့စိတ်လေးထားမှာသူ့ကိုပဲအာယုံပြုပြီးတော့မေတ္တာရဲ့အာယုံအနေနဲ့လုပ်ပြီးသူ့ကိုပဲမေတ္တာပွားလိုက်ပါအဲ့ဒီပွားလို့ရတဲ့မေတ္တာဓာတ်လေးကိုတရောကလုံးဖြန့်ကျက်ပြီးတော့ခိုင်မာကျယ်ပြန့်တဲ့မေတ္တာမျိုးကိုရယူပါလို့သစ္စာမှန်ဒီလောက်တောင်ကျွန်တော်ပေါ်လာဆရာမောရတရားဟာအမတ္တမလေးနဲ့ပြီးတော့အမတ္တမမှန်ကန်နေကျင့်လို့မရတဲ့တရားမျိုးကိုသစ္စာမှန်ကတော့မပေါ်ဘူးဟောထားတဲ့တရားတွေမှန်တယ်များအကုန်ကျင့်လို့ရတဲ့တရားတွေကြီးပဲတကယ်ကျင့်ရင်တကယ်ခန္ဓာကြီးရှိသွားမှာသစ္စာဘုရားတရားတွေဆိုင်တတ်တယ်အမှန်ကြီးပါတယ်ဟော။ဒါကြောင့်မလို့မာတိပ္ပဏတော့ပါဆိုလို့ရှိရင်ဒီလမ်းကြောင်းလေးကိုရှောက်လိုက်တာနဲ့အကျိုးခုနှစ်မျိုးရမယ်။ဧကယရောအယံဘိက္ခုမေဂောတတ္တနာဝိတုတ်တိ။တတိပ္ပဏချက်စင်ဆိုတဲ့ဒီချက်စင်လမ်းကြောင်းလေးတစ်ခုအစိုးရမျိုးလက်ရှားနိုင်တဲ့အစိုးရမျိုးဆိုတာကတော့တောကပရိဒီဝါနသမဘိက္ခမ
စိတ်ထဲမှာပူပန်နေတာပူပန်တာမထိနိုင်ပြီးအတွက်ကြောင့်ငိုရတာဟောတော့ကဆိုတဲ့ရင်တွင်းပူဆာမှုရင်တွင်းပူဆာမှုကြောင့်မထိနိုင်လို့ငိုကြည့်ကြရတဲ့ပရိဒီမှာအဲ့ဒါလေးကိုကြော်လွားနိုင်တယ်တဲ့ဒါစိတ်ထဲချန်ခံသွားတာပြောတာမဟုတ်စိတ်ထဲချန်ခံစိတ်ထဲမခံတဲ့ပုဂ္ဂိုလ်တွေကစိတ်ပူတယ်ငိုတယ်ဒါရင်လားလို့ဆိုဒုက္ခဒေါမနတဏ္ဍာအဖြစ်မှားရဖြစ်စီကဲ့သို့မန္တရပိခန္ဓာကိုယ်ရဲ့ဆင်းရဲမှုစိတ်ရဲ့ဆင်းရဲမှုဆိုရင်ဒုက္ခဒေါမနတလေးလုံးဝချုပ်ငြိမ်းသွားမှုရလည်းပဲဟောဒီခြင်းစဉ်ကိုကျင့်ပါလို့ဟောတာနော်ဒီဟောဒီအစိုးလေးမျိုးကိုပြန်ရှင်းတာဒါတတိပဒံတရားကိုသာမြတ်စွာဘုရားဟောတာအမှန်တော့တတိပဒံဆိုတာငါးကိရှိပါအကျင့်ပါပဲလည်းကြီးရှိပါရဲ့ပါတဲ့သမာဓိကိုဥကျေပြီးတော့ဟောတာသို့တော့သမာဓိတစ်ခုတည်းမဟုတ်ဘူးမဟုတ်ဘူးဆိုတာတတိပဒံဘက်ကိုကြည့်နိုင်ရင်သိနိုင်ပြီအာတာပိသံသာနောတတိမာဝိနည်းယလောကေဝိဇ္ဇာသောမနနာကြည့်တတိပဒံလို့ဟောပြီပဲတတိတစ်ခုတည်းမဟုတ်ဘူးအာတာပိရဲ့ဝိနည်းယပါသံသာနောပညာပါရမယ်ကာယကံဥပတိလို့ဆိုကြတဲ့ကဓမ္မလေးလည်းပါပေါင်းလိုက်လို့ရှိရင်လက်ကင်၈ပါးတဲ့ကလက်ကင်၅ပါးတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာတတိတမ္မာသမာဓိဆိုတဲ့ဒီလက်ကင်၅ပါးမှာကာရမကလက်ကင်ကာရကလက်ကင်အမှန်တရားအထုတယ်ဆိုတော့အဲ့ဒီ၅ခုနဲ့လုံတာအဲ့ဒီ၅ခုကအမှန်ဖြစ်နေပြီဆိုလို့ရှိရင်အောင်မြင်တယ်ဒီနာမနဲ့စုပြီးလောက်။အာမနဲ့မစုမိလို့ရှိရင်မပေါင်းမိရင်သူတို့ငါးခုမပေါင်းမိရင်ဖြစ်တယ်။ဒါပြည့်တော့လို့ဆိုတော့တတိဆိုတာကအာယုံကိုမိုက်ထူးလို့လုပ်နိုင်တာကသူကအာယုံရဲ့တဘောကိုသူကမသိဘူး။တတိဆိုတာသိတာမဟုတ်ဘူး။အာယုံကိုအမတ်ရနေတာစိတ်နဲ့ကြွားမလို့လုပ်ပြီးရတာသူတောင်းဒါနည်းတစ်ခုလုပ်နိုင်တယ်တတိယယူပေးတဲ့အာယုံကိုမှအသိဉာဏ်ကမှသိနိုင်တယ်ဘာမှ။အဲ့တော့တတိကအလုံးလုံးနေအောင်ဘယ်သူကတွန်းအားပေးလို့သမာဝါယမဆိုရင်ဝိညာဉ်တွန်းအားပေးတယ်နော်။သမာဓိဆိုတာကစိတ်ကလေးဒီနေရာမှာငြိမ့်နေအောင်လုပ်ပြီးတယ်။ပြီးတော့သမာသင်္ကပ္ပဆိုတဲ့အတွေးလေးကနေပြီးတော့ပညာကိုအထောက်အပံ့ပြုတယ်။သမာဒိဋ္ဌိဆိုတဲ့အသိဉာဏ်ကတဘာဝအမှန်ကိုသိလိုက်တယ်။ဟုတ်တဘာဝမှန်တည်လို့ရတဲ့ဇန္တာတွေကအထောက်အပံ့ပေးနေကြ။သမာဝါယာမရဲ့အထောက်အပံ့၊သမာသတိရဲ့အထောက်အပံ၊သမာသမာဓိရဲ့အထောက်အပံ၊သမာသင်္ကပ္ပရဲ့အထောက်အပံ။အဲ့ဒါတွေကအထောက်အပံ့ပေးလိုက်တဲ့အခါကျတော့မှသမ္မာဒိဋ္ဌိအမှန်တည်အမှန်မြင်ဆိုတာဖြစ်တာနော်။အေးမဂ္ဂင်၈ပါးပေါင်းပြီးတော့ဆောင်ရွက်လိုက်လို့ရှိရင်ကြည့်ခုနကအစိုးတရားကြီးမျိုးကျော်သွားနိုင်တယ်ဒါနဲ့ကြောင်တော့မှုဆိုတော့ခက်တယ်။အပြောလာတယ်ကတကယ်ကြောင်ပါဖို့ခက်တယ်။တောက်ကဆိုတာကိုယ်နဲ့ပတ်သက်တဲ့အရာတွေကိုချစ်ခင်ရလို့တဲ့အရာတွေနဲ့ခွဲရတော့မယ်တို့ဖို့ခွဲရပြီ။ဒါဆိုရင်ခုဆုံးရှုံးသွားပြီ။တို့ဖို့ဆုံးရှုံးတော့မယ်လို့ပြင်ကူးလာ။စိတ်ထဲမှာကူးလာ။တောက်ကဆိုရင်လည်းတော့ worry မဖြစ်ခင်ရဲ့ပူတာပဲဖြစ်ပြီးသားရဲ့ပူတာပဲသူကတခုခုဆုံးရှုံးတော့မယ်ဆိုရင်ပူတယ်ဆုံးရှုံးပြီးသားရဲ့ပူတယ်ဥပါဒါတော့ကိုယ်မျိုးတွေကနေမကောင်းတော့ဆေးဟုတ်တဲ့အဲ့ဒါဖြစ်နေပြီဆိုပူပြီနေမကောင်းတဲ့ကနာဖြစ်မှဆောသောလည်းပူခဲ့တာပဲနေမကောင်းတဲ့ကနာကနေမကောင်းတဲ့ကနာဖြစ်နေပြီဆိုတာအော်ဆေးဟုတ်လို့မရတော့နောက်ဆုံးမှာအသက်ဆုံးတာပြီဆိုတော့ပူရတာဟောဆုံးဆုံးရပြီဆိုရင်ပူတာဒါတော့ကူတာလည်းမကတော့ဘူးပရိဒီဝလိုရတဲ့အဆင့်ရောက်သွားတယ်အဲ့ဒီအဆင့်တွေကိုကြော်လွှားခြင်းလို့ရှိရင်တဲ့အခုဘုရားမြတ်စွာဘုရားတရားကိုရှင်းလုံးမှာပြောတယ်နော်ထို့တူဝိဒုက္ခဒေါမနတခန္ဓာကိုယ်ရဲ့ဖြစ်စီကဲပိတ်မင်းတော်ပိတ်စိတ်ထဲကပူပန်စိတ်ထဲကအလိုမကျလို့ဒေါသဖြစ်တာလေခံစားရတာလေ
ဒုက္ခဒေါနတာခန္ဓာကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုဆိုတာခုနကတောကနဲ့ဒီကဒေါပဒတဆိုတာတရားဘဝဝခြင်းအားတော့တူတူပဲသို့သော် expert ဘဝပဲပေါ့တောကဆိုရင်ကိုယ်မြင့်တဲ့အရာတစ်ခုဆုံးရှုံးတော့မယ်ဘဝဆုံးရှုံးသွားပြီဆိုလို့ပူတယ်ဒေါမနတာဆိုတာအဲ့ဒါပြောတဲ့မပတ်သက်ဘူးစိတ်ထဲမှာအလိုမကျဖြစ်တော့ဒေါသဖြစ်လို့ဖြစ်နေတယ်။အဲ့ဒါကိုမြတ်စွာဘုရားနှစ်ခုသလုံးနဲ့ပေါ်တာ။တချို့ဟာတောကမဟုတ်ဘူး။အေးဒီအစိုးတရားရင်တွင်းမှာကုလောင်စီတတ်တဲ့အစိုးတရားလေးမျိုးကိုဖယ်ရှားဖို့ဆိုတာလေဒီတရားကျင့်လိုက်လို့ရှင်ဖယ်ရှားပါမယ်လေ။ပြစားကောင်းပြီဆိုရဲကဒီယန္တာပုဂ္ဂိုလ်ရဲ့အခြေရက်တွေတော့မတုံ့တော့တာ။ရှင်သာရိပုတ္တရာမထေရကြီးဆိုလို့ရှိရင်ရှင်သာရိပုတ္တရာမထေရကသဇဝမမိနေပြိဋိဘံဆန်တယ်ဆို။သူရဲ့တက်တန်းကိုပဲထေရဝါစာတော်မူဇဝမမိမတိုင်ခင်ခမည့်ကျိုလေးမူပြီ။ဓမ္မဘောဝင်စားပြီးတော့ပြန်ထပြီးတော့ကြည့်လိုက်တော့စဉ်းစားတယ်သက်ဆောင်ရတဲ့အတ္တကြီးကြီးတက်တော့80ဖြစ်နေတယ်။အကြာကကဝိဝါယာဝါကတော့ရောဂါတွေကြီးကြီးဖြစ်နေတယ်။ဘုရားယောဂပြတာအဲ့ဒီအချိန်မှာမရဏတိကဝေဒနာဆိုတေမရတဲ့ယောဂပြုဖို့။ဒီဆုံးရင်အင်းတို့ရောက်သွားတဲ့ယောဂပြုသို့တော်မြတ်စွာဘုရားတမရနဲ့ပြန်ပြီးတော့တားထားလိုက်တဲ့ဆယ်ပါးကြည့်အောင်ဒီယောဂကိုတားဖို့တားထားတဲ့ဆိုတာခဏတားမှာနော်။လောကပြောင်းအောင်ပြုတာမဟုတ်ဘူး။ကုမ္မလမြာတော့မရဏန္တိကဝေဒဝေယောယောဝါကရိုက်တာဘိနိမမဆိုင်ခင်ဆယ်လအလိုမှာအကြီးကျယ်ရောဖြစ်နေပေါ့အဲ့ဒီချိန်မှာတဘာဘာနဲ့တားတာဘာဖြစ်လို့ဘုရားတားတာတော့တတိကျင်လို့လားဆိုတော့ဟုတ်လို့ဆရာတူချမ်းတယ်သူပဒတရားဟောကိုချမ်းတယ်အဲ့ဒါကပြည့်စုံတာခုခေတ်ဆိုရင်သုဒ္ဓကုတ်တဲ့ထုံးတာနော်ရသဗျာရဲ့ဆုံးတဲ့ကအဲ့ဒါပြဏမတာ။ဒါဝပြဏမတာကိုအာယုသင်္ခါရလို့ခေါ်တာပေါ့။အတက်ကိုဆက်ပြီးထားလိုက်တဲ့ဆယ်လတိတိအတက်ကိုဆက်ပြီးထားလိုက်။သုဘတာကြီးတရားဟောဖို့ကြမ်းနေတယ်။အကယ်၍ရသဗျာကအဲ့ဆယ်လစောပြီးပြိဋိဘာဆံသွားရင်သုဘတာအတွက်ခွင့်ရင်းရှိတော့။အဲ့ဒါလို့မဖြစ်ရအောင်လို့ရသဗျာအရှင်သာရိပုတ္တရာမထေရကလည်းဒီပြိဋိဘံဆံလို့ရခမည်းတော်လိုတော့ကြည့်လိုက်တယ်။မသက်တန်ရှိတယ်။အာယုသင်္ခါရဝဇ္ဇံကိုကြည့်လိုက်တော့ခမည်းတော်ကြံ။တမန်ပုဂ္ဂိုလ်တွေဆိုကြောက်သွားမှာမော။ဦးဇင်းတော့မကြောက်ဘူးလေ။ယန္တာပုဂ္ဂိုလ်တွေရဲ့စိတ်ဓာတ်ကနေခြင်းနာလည်းမဟုတ်၊သိခြင်းနာလည်းမဟုတ်။နေခြင်းနဲ့ဆိုရင်အသက်ကိုစုံမဲ့တဲ့တဏှာဖြစ်နေတယ်။တိကျင်းကြီးဆိုလို့ရှိရင်ဘွားကိုမောပြီးတာဖြစ်နေတယ်။အစွန်နဲ့ပဲလွတ်မလွတ်ဘူးနော်။အဲ့တော့ယန္တာပုဂ္ဂိုလ်တွေဒါကြောင့်မလို့နာဗိနန္ဒာမိဇီဝိတံနာဗိကေဟာမိမရဏံ။အသက်ကိုနှစ်သက်နေတာလည်းမဟုတ်ဘူး။အသက်ရှင်နေရတာကိုလည်းနှစ်သက်တာလို့ဆိုရအောင်။ပိန်မာကိုလည်းလူချင်တာလို့လည်းမဆိုရအောင်။ဘုရားနေပြီးတယ်ပတကောရဲ့လာကကြောင်များဒီနေ့လာကထုံးရမယ်ဆိုရင်တော့အင်းလာကတော့ရတော့မှာပဲဒီနေ့လာကလေးတော့ပြောရပေါ့လာကပြောလာတေချင်တာမဟုတ်ဘူးအဲ့တော့ရှင်သာရိပုတ္တရာမထေရကဘာလို့တော့ဒီသဘောကျလဲဆိုတော့အိုးဒီလေးကနဲ့ခန္ဓာကိုယ်ကြီးကိုထိမ့်သိမ်းဆောင်းဆောင်နေရတာမနဲ့မိုးနေနေတယ်သူ့တည်းမျက်နှာပြပြရမလို့ရတဲ့သူ့ဒုက္ခတွေကြီးပဲပုံကျွန်တော်လေးလာလာတဲ့ခန္ဓာကိုယ်ကြီးရဲ့ဝတ္တရားတွေကငါလွတ်တော့လေဆိုရင်အာမေလို့သဘောကျတယ်။အတိတ်ကတော့ပြောတာကဒီဒုက္ခကြီးကငါလောရတော့မှာဒီခန္ဓာရဲ့ငါဒီခန္ဓာရဲ့ဒုက္ခခံရတော့မယ်နောက်ခံရမရှိတော့ဘူး။နာရရမယ့်အချိန်ကိုညော်မိတယ်လို့အဲ့ဒါလေးတော့ညော်မိတာလို့ဆိုနော်။ဒီအဲ့ဒီလောက်ကြည့်အောင်စိတ်ကကြံ့ခိုင်သွားတာဘာကြောင့်လဲဆိုရင်အခုမြတ်စွာဘုရားဟောထားတဲ့တရားတွေပွားလို့လေ။မြတ်ဗာဝနာအစွမ်းချက်တယ်လို့ပဲခြံတဲ့ဗာဝနာတရားတွေကလည်းဒီလိုအစွမ်းချက်တယ်။ဒါကြောင့်မို့အစိုးရလေးမျိုးကိုဖယ်ရှားလိုက်ရင်မကအကောင်းလေးမျိုးကိုလည်းအကောင်းဆုံးမျိုးကိုလည်းတိဆောက်ပေးနိုင်နေတယ်။အကောင်းဆုံးမျိုးကဘာလို့ဆိုရင်တတ္တနာမူတုတ်ကြည့်ရတယ်။စိတ်ဓာတ်ဖြူစင်သွားဖို့အတွက်လည်းဟောဒီတရား
သမန္တရင်းချင်းနေတာမဟုတ်ဘူးဖြူစင်သွားနိုင်တယ်ဒီအကျင့်ကိုကျင့်လိုက်လို့ရှင်တတ္တဝါရရဲ့စိတ်ဖြူစင်သွားနိုင်နောက်ရရှိတဲ့အကျိုးတရားပါလို့ဆိုညာရကအဓိကမှာရနိဗ္ဗာန်အကြောင်းကြီးကိုတွေ့သွားနိုင်တယ်ဟုတ်ညာရဆိုတာနိဗ္ဗာန်သွားတဲ့နာမ်ကြီးတွေ့သွားဘူးနောက်ပြီးတော့နောက်ဆုံးဖိုင်လေကြတော့နိဗ္ဗာန်တသစ္စိကိယာယနိဗ္ဗာန်ကိုတွေ့ထားတဲ့အတိုင်းပဲတကယ်လက်တွေ့ရမောက်ရရှိသွားတာသစ္စိကိရိယာဆိုတကယ်လို့ကြာပါဆိုတော့ကောင်းကျိုးကတော့သိုးတဲ့အရာဖယ်ရှားပြတာက၄ခုပေါ့အစိုးလေးခုကိုဖယ်ရှားပြီးတော့အကျိုးသုံးခုရရှိရင်အာရုံပေါင်းလိုက်တဲ့အခါဘုရားတရားကိုရှင်းသုံးတာကအကျိုးခုမျိုးရှိတယ်မကောင်းတဲ့အရာ၄မျိုးကိုဖယ်ရှားပြီးတော့ကောင်းတဲ့အရာ၃မျိုးကိုရယူပါလေဒီလိုဆိုလို့ကနော်အေးမေတ္တာဘာဝနာပွားလိုက်လို့ရှိရင်ကြည့်လက်ဆောင်များခုနကကိုယ်ကိုယ်နဲ့လာတိုက်တဲ့ပုဂ္ဂိုလ်ပဲဖြစ်စေတဲ့စိတ်တဆိုးနဲ့စိတ်ဆိုးရင်ငါဆုံးမမင်းမလိုက်နိုင်ဘူးဒါကြောင့်မလို့သူ့အပေါ်မှာမလုပ်ရမလဲဘာနဲ့တုံ့ပြန်ရမလဲမေတ္တာနဲ့တုံ့ပြန်အဲ့ဒီလိုလာပြီးတော့ရည်ရဲတဲ့ပုဂ္ဂိုလ်ကိုတဲ့နာလောစိတ်တံပရိနိတံဘဝိတ္တိငါရဲ့စိတ်ကလေးဟာအကြောင်းမဲ့မဖြစ်စေရဘူးဒီလိုကျမ်းရောင်းလို့မဖြစ်စေရဘူးနတ်စာပါပိကဝါစာနေစာပြတာကျိုးရမှာမကြောင်းမနာတာစကားတွေမှာမပြောပြစေဘူးခိတံဒုက္ခံပိဝိရိတ္တမိတ္တစိတ်ကနတ်ဒေါသံကလာမိတ္တထားပြီးအကျိုးလိုလားတဲ့စိတ်တတ်ကိုဒီဆောင်မယ်အဲ့ဒီပုဂ္ဂိုလ်ကိုအာယုံပြုပြီးတင်းစားပုဂ္ဂဏာမေတ္တာလာကတိနစေတနာပြိတ္တမဝေရိဏအဲ့ဒီပုဂ္ဂိုလ်ကိုပဲအထူးမေတ္တာပို့ပြီးတော့နေနေတရားဝမနာမေတ္တာသဘာဝံတံလောကအဲ့ဒီပုဂ္ဂိုလ်အာရုံပြုပြီးတော့ဖြစ်ပေါ်လာတဲ့မေတ္တာကိုပဲတဲ့တောကလုံးကိုဖြန့်ချက်ပြီးတော့ကျေတက်တဲ့မေတ္တာတရားရအောင်ကြိုးစားနေရှိတယ်အဲ့ဒီလိုရှင်းပါလို့သက်စွာဘုရားကကဆုပမတုတ်တယ်မှာဒီလိုဟောခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီကနေ့ကဘာရဲ့နှစ်ဦးကာလနှစ်ဆန္ဒယနေ့မှာဘုရားရှိခိုးတော်ရှင်ပြိဿာပေါင်းလို့မိမိတို့ရင်ဆိုင်ကြုံတွေ့နိုင်တဲ့စကားငါးမျိုးသို့စကားငါးမျိုးတဲ့မိမိတို့ကိုယ်တိုင်ကအလားပြောနေတဲ့အချိန်သာပြောမယ်မန္တဝုဒ္ဒပြောမယ်တိမ်မွေးတဲ့စကားဝုဒ္ဒပြောမယ်ရေကြီးကြီးပြောမယ်အကျိုးရှိတာဝုဒ္ဒပြောမယ်မေတ္တာစိတ်နဲ့ပြောမယ်လို့မိမိတို့ကိုယ်တိုင်ကဒီလိုကျင့်သုံးထားပြီမဲ့လို့ကျင့်သုံးနိုင်အောင်လည်းကျင့်သုံးရမှာပေါ့ကျင့်သုံးထားပြီပဲလို့တောင်းဝန်းကျင်ကအဲ့ဒီနဲ့ဆက်ပြတဲ့ဇာတ်ကားကိုပြောလာလို့ရှိရင်မေတ္တာနဲ့တုံ့ပြန်ဖို့မေတ္တာနှလုံးနဲ့အခါရမှာထားပြီးကျင့်သုံးနိုင်ကြပါစေလို့ဘုန်းကြီးတို့အားလုံးတရားချက်ကိုမျှော်လင့်သိတတ်လို့ဒီနေ့စထားပုဂ္ဂိုလ်နဲ့စတဲ့နေ့မှာအစားပြီးမေတ္တာနှလုံးအစဉ်သုံးနိုင်တာပါစေဘုန်းကြီးသာဓုသာဓုဘုရားမြတ်တော်ဘုရားတတ္တဝါများစွာတတ္တဝါများစွာသိယံကွာသိယံကွာသံဃာကြပါစေသံဃာကြပါစေမေတ္တာဤခြင်းမေတ္တာဤခြင်းသံဃာဖြင့်သံဃာဖြင့်ဝိညာဉ်ကြပါစေဝိညာဉ်ရှိဉ္ဇမရှိဉ္ဇမသိချမ်းသာသိချမ်းသာဒုယဆန္ဒပြပါလေဒုယဆန္ဒပြပါလေကောဟန္တာဒုက္ခတင်္ကြန်မေတ္တာပုံနေတုတင်္ကမမနောတရာတိတဝေတံသဝါယံတုသုကန္တကမေတ္တာပုံနေတုတင်္ကမစုပေါင်းဘုအမေတ္တာဓာတ်ကိုရောင်ယူပါဝင်ငွေလမင်းနှင့်ရောင်ရင်းရှေယုံအောင်ဆောင်ရခြင်းကြောင့်အဝိတံတွင်မဲ့ဥက္ကုံတော်ကိုညာစွာတတ္တဝါတို့၏မနောတရံဉာဏ်ဉာဏ်ဖြူစင်အေးကြည်လင်းသည့်ရေစင်ကြည်တင်စိတ်နှလုံးသည်ဥက္ကုံ၏အင်ကြီးအတွင်း၌ဒုက္ခပင်ရသာအစင်ထာဝရအိယကြည်သာကာယပွင့်လန်းချမ်းသာဒုက္ခတိဟုသောဘုမုတ္တရာဇာပန်တို့သည်ဩနန္ဒဝန္ဒရှင်မြူးမုံမြူးလည်းတည်ယူဝဲကြုံသူပွင့်ရအောင်မူဖြစ်၍သူတံကတာလေအောင်လေးတ
ဘဝရန်ဒီကောင်းသောမည်ချိန်တိုင်းရည်ကြပါစေကုန်